ဒီနေ့ကကျွန်တော်တို့ဒီအားကိုတုံးပြီးတော့မှ analysis လုပ်ကြည့်ကြအောင်เนาะ theory နေရာတော့ပြောပြီးတော့ဆက်တော့တော်တော်လေးခေါင်းငယ်ပြီးသွားပြီပြင်လဲပြင်သွားတော့ပြီပေါ့နော်အဲ့တော့ practical လုပ်ကြည့်အောင်နော်အဲ့တော့ကျွန်တော်ဒီဟာလေးကိုဟိုချက်ပေါက်စင်မှာထည့်ပေးလိုက်နော်โอเคเนาะอคูเราก็บาลงมาเลยสรอกเดี๋ยวเรายังยัดตัวมาเปล่าได้โหโหว่าบ่โลเคทิสซีอ่ะมาเนาะโลเคทิสซีออกก็เอ็กซ์ไซส์โฟลเดอร์ไอเทลตัวบ่เนาะแล้วยังยัดกาที่ชื่อได้รู้ส่วนเนาะถ้าโหW2D6 ဆိုတဲ့ไฟล์ရှိတယ်เนาะအဲ့ဒါကို copy ဆွဲလိုက်ပါเนาะမရှိဘူးဆိုရင်လည်း find the r find တခုကိုဆွဲလိုက်နော်ရတယ်ကျွန်တော်အဓိက r find လို့ကျင်လာပဲပြီးရင် paste လုပ်လိုက်ပြီးရင်အဲ့ဒါကိုကျွန်တော်တို့ဒီနေ့ဟိုပြောင်းလိုက်ပါနော်အဲ့တော့ w3 d3 ဖြစ်သွားတယ်နော် d3 ဖြစ်သွားတယ်ဆိုရင်အဲ့ double click ပြီးတော့လုပ်ပြီးတော့ဖွင့်လိုက်ဟုတ်ပြီဆိုရင်ဟိုရင်းရဲတွားလိုက်ထားတဲ့လူတွေကတော့ဒီတိုင်းလေးရှိလိမ့်မယ်နော်အဲ့တော့ပထမဆုံးကျွန်တော်တို့ R script ရေးမယ်ဆိုပထမဆုံးဒီ clear workspace ကိုရင် clear လုပ်နော်အဲအခုဒီမှာကြည့်လိုက်ကျွန်တော်ဖွင့်ခြင်းဒီမှာတခြား data set တွေရှိနော်အဲကြောင့်မို့ work ဒီ workspace ပေါ့နော် environment ကို clear လုပ်ဖို့အရေးကြီးနော်အဲ့ဒါကိုလုပ်ပြီးနောက်တစ်ခုကကျတော့အာဒီ lower the package string ပေါ့နော်အဲ့နှစ်ခုအဲ့ step နှစ်ခုကလွယ်လို့ကျန်တဲ့ဟာတွေအကုန်လုံးဖျက်ပလိုက်နော် delete လုပ်လိုက်ဟုတ်ပြီနော်ပြီးခုနကကျွန်တော်တို့အဲဒီ comment ၃ချောင်းကျွန်တော် checkbox တန်နေပို့ထားတယ်နော်အဲ့ဒါတွေကို paste လုပ်လိုက်နော်အဲ့တော့ကျွန်တော်မပါလို့မလဲဆိုတော့အဲ import 3 data set ပါနော် data set ၃ကို import လုပ်မယ်နော်အဲကျွန်တော် linear regression analysis လုပ်ဒီ our analysis လုပ်ဖို့အတွက်ကျွန်တော်တို့၃မြေ data set တွေနော်patient data set တော့တုံးရတိုင်းမဲ့နည်းနည်းလေး variable တားများလို့နော်အဲ့တော့ဟုတ်ပြီဒီဒုတိယတစ်ခုကတော့ဒါဟိုပါ starter data format ပေါ့နော်အဲ့တော့ကျွန်တော်သူ့ကို reload ရင်တော့ကျွန်တော် haven haven package ကိုတုံးနေပါနော်တကယ်လို့ live haven package မရှိတဲ့လူ haven package မရှိဘူးဆိုရင်တော့ပေါ့နော် if no haven package မရှိဘူးဆိုရင်ကျွန်တော်ဒီ line တွင်နေတာနော် install.packages အဲ့တော့ internet တော့လုပ်မှာနော်ဒါပေမဲ့အခုမြန်မာကဟိုဟာဒီဘာပါလဲ telecom တုံးခုလုံးက internet free ပြည့်လို့ပြောရနော်အဲ့လိုကြားတာဘာမှမဟုတ်တော့မသိဘူးအဲ့တော့ internet တော့အာရမယ်ထင်တာအဲ့တော့ install.packages haven ဆိုပြီး run လိုက်မှာနော်အရှိမရှိတည်ကျင်းတော့တယ် haven ဆိုပြီးတော့ have ဆိုပြီးနေကြည့်လိုက်နော်အဲ့တော့ဒါမျိုးလေးပေါ်လာတယ်ဆိုရင်ဒါ package install ဖြစ်ပြီလားဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဟာရေးပြီးတော့ရင်ကျွန်တော်တို့run လိုက်မယ်နော်အဲ့တော့ဒါဒီ internet တုံးနေဆိုတော့နည်းနည်းတော့ကြာနေမယ်နော် speed ပုံမှန်ကိုကြည့်တော့ဒါပေမဲ့ data set တွေကတေးပါတယ်နော် kilobyte တေးတေးလေးပဲရှိအဲ့ကျွန်တော် data set 3ခုပေါ့နော် state 1 state 2နဲ့ပြီးရင် cognitive ဆိုပြီးတော့ဟုတ်ပြီဒီဒီအားလုံးလိုက်နာလိုက်နိုင်မယ်ထင်တယ်နော်အဲ့တော့အခုဘာလုပ်မလဲဆိုကျွန်တော်တို့ဒီ simple linear regression ကိုအားမှာ run ကြည့်မယ်နော်အဲ့တော့ခါလဲ simple linear regression ဆိုပြီးတော့ run လို့မရအောင်အဲ့တော့ကျွန်တော်အစပြောထားလို့ပဲ data set တွေတွင်းပြီးတော့ရင်ပထမဆုံးက data exploration လုပ်ကြည့်မယ်နော်အဲ့တော့ကျွန်တော်ဒီ data set တွေမှာ data management လောက်ကြည့်လို့ဆရာမလို့လို့ user တယ်ဒါပေမဲ့ကြည့်ကြည့်တော့နော်အဲ့တော့ပထမဆုံးက data set တွင်းပြီးတော့ရင် output ဆိုတာပြည်မယ်နော် output ဆိုပြီးတော့မှအဲ့တော့ကျွန်တော်အခုပထမဆုံးတွင်းတဲ့ data set က state 1ပါနော် states 1 state 1 data set အဲ့တော့ state 1 data set ကိုတစ်ချက်ချက်ကြည့်ကြည့်အဲ့တော့ဒီဟာအသေးစိတ်ကတော့ကျွန်တော် week 1မှာပြောပြီးရတယ်နော်အဲ့တော့ဟို code book ကိုဘာလို့ဘယ်လိုတုံးလဲဆိုတာအဲ့မှာတွေ့ကြည့်လို့ရတယ်
ဟုတ်ပြီဆိုရင်ကျွန်တော်တို့ဒါကုတ်ဖို့ပေါ့နော်ကုတ်ဖို့ဆိုတာသူ့ရဲ့ data structure ပဲအဲ့တော့ကျွန်တော် variable 6ခုရှိတယ်ဟုတ်နော်အဲဒါဒီကျွန်တော်တို့အရင်ရက်တော့ discuss လုပ်ထားတဲ့ data set နော်အဲ့တော့ poverty နဲ့ဒါ high school graduate ကိုကြည့်တဲ့ data set ဟုတ်နော် poverty percentage နဲ့ high school graduate percentage ကြည့်တဲ့ data set အဲ့တော့ဒီမှာအခုဒီ data မှာဒီ label မှာအကုန်လုံးက missing နေဖြစ်နေနော်အဲ့တော့အဲ့ဒါဘာဘောမှာမူတည်လဲဆိုရင်ဟိုပထမဆုံးကသူ့ရဲ့ original data က label ပါလားမပါလားဘောမှာမူတည်ရယ်နော်အဲ့တော့ the original data က label ပါတယ်ဆိုရင် starter format ဆိုရင်တော့သူက automatic label သူတူပါတယ် label ပေါ့နော်ဟို starter format ကသူက label ကိုထည့်ပြီးတင်လို့ရတယ်နော်ဒါပေမဲ့ CSV ကျတော့သူ label ကို variable တွေရဲ့ label ကိုထည့်ပြီးတင်လို့မရဘူးအဲ့ဒါသူကွာခြားချက်ပေါ့နော် data type ကအဲ့တော့ကျွန်တော် CSV ကိုလုံးလုံးတိုင်းဒါအမြဲတမ်းဒီမှာ missing ဖြစ်နေလိမ့်မယ်နော်အမေနော်နောက်ရကျွန်တော်တို့အားတဲ့အချိန်မှာဒါတွေဘယ်လိုကုတ်လုပ်လဲဆိုတော့ကြည့်ကြည့်တော့အခုကတော့ဒါ statistics ဆိုတော့ statistics ဘက်ကိုဦးစားပေးပြီးတော့ကြည့်အောင်နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီမှာဟုတ်ပြီအကုန်လုံးဒီ state ကလွဲလို့ပါနော်ကျန်တဲ့ဟာတွေအကုန်လုံးက numeric တွေနံပါတ်တွေပါနော်ဒါ factor ဆိုတာဘာမှမဟုတ်ဘူးပါပဲ category မျိုးစားပဲနော်အဲ့တော့51 observation ရှိတယ်ဒါသူတို့ US data ပေါ့နော်အဲ့တော့ US ရဲ့51 states ကျွန်တော်မြန်မာလို့ဆို state and region ပေါ့နော်အဲ့တော့နောက်တစ်ဆင့်ကကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီကောင် click လုပ်ကြည့်မယ်နော် click လုပ်ပြီးတော့မှ data ကို at a glance ကြည့်တော့သူ data point က50ခုပဲရှိနော် observation 50ခုပဲရှိအဲ့တော့ကျွန်တော်တို့ state ရှိတယ်မှကြည့်လိုက်နော် state တစ်ခုချင်းစီနော်သူရဲ့50ခုအဲ့မှာပြီးရင် metro res ပေါ့နော် metro res ဆိုတာကျတော့ metro area မှာနေတဲ့ resident ရဲ့ percentage ပေါ့နော်ဒါဒီကောင်က percentage တွေ Now white ဆိုတာကတော့ဒါ white population percentage ပေါ့နော် state တစ်ခုချင်းမှာနေတဲ့ white percentage အခုကဒါတည်ပြီးတော့ high school graduate percentage poverty percentage နောက်က female house ဆိုတာ household မှာအိမ်မှာအမျိုးသမီးမနေအောင်ရှိလဲဆိုတဲ့ percentage ပေါ့နော်ဟုတ်အိမ်မှာအမျိုးသမီးရှိတယ်ဆိုတော့အိမ်နေရဲ့ percentage okay so ဒါကျွန်တော်တို့ကုတ်ပုတ်ပြီးသွားရယ်နော်ကုတ်ပုတ်ပြီးသွားပြီဆိုရင်ဟုတ်ပြီပထမဆုံးကျွန်တော်စဉ်းစားရမှာကျွန်တော်အခုကြည့်မှာ simple linear regression ရယ်နော် simple လို့ဘာလို့ပြောလဲဆိုကျွန်တော်မှာ explanatory variable ကတစ်ခုပဲသုံးမှာနော်အဲ့တော့ကျွန်တော် response variable က poverty ဟုတ်နော်ဟိုမမတ်မိဘူးဆိုရင်ဒါအကောင်းဆုံးတော့ချရည်ရပေါ့နော် response variable ဒီမှာကျွန်တော်တို့ poverty now explanatory variable ပေါ့နော် explanatory variableအာသူကကျွန်တော်အခုပထမဦးဆုံးကတော့ HS grade နဲ့ပဲတုံးမယ်နော် high school graduate နဲ့ပဲတုံးမယ်အဲ့ဆိုရင်ကျွန်တော်တို့ဒီ variable တစ်ခုအရင်ဆုံး summary data explore လုပ်ဖို့လိုတယ်နော် summary statistics လုပ်ဖို့လိုတယ်ဒီကြည့်ကြည့်အောင်ဒီနှစ်ခုစလုံးက number numerical variable ပဲနော်အဲ့တော့ sum function တုံးမယ်နော်အဲ့တော့ဒါလေးပြောပြကြဆိုကျွန်တော်ဟိုအသေးလေးမရှင်းပြတော့နော်အဲ့တော့ဒါ state 1ပေါ့နော် data set ကို mention လုပ်တယ်ဒီကျွန်တော်လိုချင်တဲ့ variable ထည့်လိုက်နော်အဲ့တော့ကျွန်တော်လိုချင်တာပါဘော poverty နဲ့ hs grad ဟုတ်ပြီနော်အဲ့ကျွန်တော်တို့နှစ်ခုစလုံးကို summarize လုပ်ကြည့်ပါနော် group by မဟုတ်ဟုတ်ပြီ anyway ပါနော်မှန်ချီစီလိုက်တော့တဲ့ကျွန်တော်တို့ရဲ့ poverty ဒီ50 missing value မရှိဘူးနော်50 observation 50ခုလုံးမရှိရယ် mean က 11% ပါနော် standard deviation 3% အခုက median 10% now quartile now quartile range က 9 to 13% เนาะအဲ့တော့ data data တွေရဲ့ 50% data တွေက 9 to 13% ရှိတယ်အဲပြောချင်တာ poverty percent poverty percentage ကများတယ်ပေါ့เนาะ poverty weight ကမြင် poverty rate ကများတယ်အဲ့တော့ minimum ကြီးကြီးလိုက် 5.6% เนาะအနည်းဆုံးကသူ့ပြည်နယ်မှာ 5% ရှိတယ်เนาะဒါဒီအချမ်းသာဆုံးပြည်နယ်ဖြစ်မှာပေါ့เนาะ maximum 18ပေါ့เนาะ 18% အဲ့တော့ဒါဒီအစင်းအဆုံး percent ဟိုပြည်နယ်ဖြစ်မှာအဲ့တော့ magic 0.05ဆိုတော့ဟိုပေါ့ significant မဖြစ်ဘူးနော်အဲ့တော့ data ဒီ normal နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ high school graduate ကသူ့ရဲ့ mean က 86 ပေါ့နော်အဲ့တော့ American တိုင်းငံလုံးရဲ့ high school graduate ရဲ့ 86% ရှိတယ်ဆိုဘူးပေါ့နော်ကောင်းတယ်ပေါ့ပညာတတ်တဲ့ high school graduate ဖြစ်တဲ့ 86 ရှိတယ်anyway ဘောနော် median ကျတော့ 86 ဆိုတော့သူအတူတူပဲဘောနော် median နဲ့ mean ကအတူတူပဲ
အဲ့တော့သူ့ရဲ့ intercollinear range က83နဲ့ 88 ရှိတယ် minimum 77% ဟုတ်နော်အနည်းဆုံး high school graduation ရှိတာ 77% အဲ့တော့ဒါလေးကြည့်ပြီးတော့အဲသူတို့တာဝန်ကလုံးစဉ်းစားနေတာလေးကြည့်ပြီးတော့ဘယ်နိုင်ငံကိုပို့ပြီး education ဟို encourage လုပ်ဖို့လို့လဲဆိုကြည့်လို့ရအောင်နော် 92 အမြင့်ဆုံးက 92 မြင့်ဆုံးက 92 ပဲရှိနော်anyway ပေါ့နော်ကျွန်တော်တို့ရဲ့ normality ကတော့ဒါ 0.01 ပေါ့နော်အဲ့တော့ fairly significant ဖြစ်တယ်ပေါ့သူပြောချင်တာဒီကြားတိတ် normal မဟုတ်ချင်ဘူးပေါ့နော်အဲ့ဒါကျွန်တော်တို့ observation 50တခုရှိတယ်အဲ့တော့ anyway ကျွန်တော်တို့ histogram ဆွဲကြည့်လိုက်ဟိုပါပေါ့ scatter plot ဆွဲကြည့်လိုက်မယ်နော်သူတို့နှစ်ခုရဲ့ relationship ကိုကြည့်အောင်အဲ့တော့ဟုတ်ပြီကျွန်တော်တို့ scatter plot ရဲ့ function scatter plot ပေါ့နော် plot ဆိုတဲ့ function အဲ့တော့ကျွန်တော်တို့ question mark ဆိုပြီး plot ဆိုပြီးတော့ကြည့်ကြအောင်နော် plot ကိုဘယ်လိုတုံးလဲအဲ့တော့ဒီမှာ plot x and y အဲ့တော့ x and y data argument မရှိဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ scatter plot ဆိုရင်မယ်ဆို data argument မရှိဘူးဆိုတော့ကျွန်တော် with function တုံးမယ်နော် data ကို specify လုပ်လို့ရအောင်အဲ့တော့ state 1ဆိုပြီးတော့ data set ကို mention လုပ်လိုက်ပြီးကျွန်တော်တို့ plot ဘာလဲဘာလဲလုပ်မယ်ဆိုတော့ဒီမှာတူပြောရနော် x နဲ့ y ပါနော်ဒီမှာကျွန်တော်နည်းနည်းဟိုပါပေါ့ consistent ဖြစ်အောင်စဉ်းစားကြည့်ကြည့်ပေါ့နော်အဲကျွန်တော်တို့ရဲ့ response variable ကပိုပါတယ်အဲ့တော့ကျွန်တော်ကအရင်နဲ့ပြောရ formula ဒီမှာပြောတာ response variable response ဆို variable ဆိုရင် y လို့ထားခဲ့နော်အဲ့တော့ကျွန်တော်တို့ကဒီ property ကို y exist မှာထားမယ်နော်အဲ့တော့အရင်ဆုံးနာမှာဒီ x exists ဆိုတော့ x exists က high school graduate ပေါ့နော်ပြီးရင် y exists မှာကျွန်တော် property variable ကိုထားမယ်ဟုတ်နော်ဆိုတော့ကျွန်တော် scatter plot ရအောင် so scatter plot ကိုကြည့်ကြည့်လိုက်နော် so သူရဲ့relationship ကဒီ linear ဖြစ်ဖို့များရတယ်ပေါ့နော်ပြီးရင် scatter ကလည်းမစိုးဘူးပေါ့နော်အဲဒီ data နဲ့ဟိုတစ်ခုလုံးပြန်ကျဲနေရမျိုးမဟုတ်ဟုတ်ပြီဆိုတော့ကျွန်တော် correlation test ကိုတုံးကြည့်ကြည့်အောင်နော်အဲ့တော့ correlation ကိုရှာကြည့်ကြည့်အောင် find correlation ပေါ့ဟုတ်နော်အဲ့တော့ correlation ကိုရှာကျွန်တော်တို့ question mark cohort test ဒါခုနကတော့ကျွန်တော်ပြောပြီးတာနော်ဒီ week 2မှာတော့အဲ့တော့ cohort test မှာကျွန်တော်ဒီအောင်တုံးမယ်နော် formula ပါတဲ့ဟောက်တုံးမယ်အဲ့တော့အဲ data ပေါ့အဲ့တော့ကျွန်တော်တို့ဒီဟုတ်ပြီဆို data argument ပါတယ်ဆိုတော့ကျွန်တော်တို့ဒီ with function တုံးရမှာလို့နော်အဲ့တော့ cohort test ဆိုပြီးတန်းကြီးလို့အဲ formula ရေးမယ်ဆိုရင်ဘယ်လိုရေးမလဲဆိုတော့ tilde sign ထည့်ပြီးရမယ်နော်အဲ့တော့ဒီမှာနည်းနည်းထူးခြားတာ tilde sign တို့အရှိရမယ်ထည့်ရတာနော်ခါတိုင်းလိုမျိုးဟို variable နှစ်ခုကြားထဲမှာမဟုတ်ဘူးအဲ့တော့variable တွေကဘာတွေလဲဆိုတော့ property နဲ့hs grad ပေါ့နော်။ဒါနေရာနဲ့ states 1ဟုတ်ပြီနော်။ဒါကြီးကျွန်တော်တို့ဒီ correlation နဲ့ correlation ရဲ့ test ကိုရှာကြည့်ရအောင်နော်။အဲ့တော့ကြည့်ကြည့်လိုက်ဒီမှာ -0.74 ပေါ့နော်။အဲ့တော့ property နဲ့ property percentage နဲ့ high school graduate percentage က negative association ရှိတယ်နော်အဲ့တော့ -0.74 ဆိုတော့ strong association လို့ပြောလို့ရတယ်နော်အဲ့တော့ negative strong linear association ရှိတယ်ဟောနော် p value က significant ဖြစ်တယ်နော်အဲ့တော့ဆိုတော့ကျွန်တော် linear regression ကိုဆက်သွားနော် simple linear regression ဒါပေါ့ဆက်လာပြီနော် simple linear regression ဟုတ်ပြီအဲ့တော့ကျွန်တော်ဒီ simple linear regression ကိုအခုကျွန်တော်ပြောမှာနည်းနည်းနဲ့ပြောမှာနော်ပထမဆုံး m set ရဲ့ function တုံးဘယ်လို simple linear regression run လာပြီး condition တွေဘယ်လို set လာပါနော်ဒုတိယတနည်းကကျွန်တော် base အောင်တုံးပြီးပြောမှာနော်အဲ့တော့ပထမဆုံးတနည်းအဲ့တော့ဒီကော using m set ပေါ့နော် set package အဲ့တော့ function ကဘာလဲပေါ့နော် function က regress our starter တော့ ਨੇ starter function နဲ့တူတူပဲ starter linear regression run and function နဲ့တူတူပဲအဲ့တော့အဲ့တော့ကြည့်ကြည့်အောင်နော် regress ကိုဘယ်လို run မလဲအဲ့တော့ console ကသွားပြီးတော့ question mark လို့ရေးပြီး regress လို့ရေးပေါ့နော်အဲ့တော့ဒီမှာဒါက linear regression model ပေါ့နော်ဒီ model ကဒီ regression output starter ရဲ့ output နဲ့ mirror ဖြစ်တဲ့ဟာကိုထုတ်ပြတယ်နော်တူအောင်တော့ရေးထားပြီးအဲ့တော့ကြည့်ကြည့်အောင်ကျွန်တော်ဘာ output တွေထုတ်လဲပေါ့နော်ပြီးရင်ဒီ model ရဲ့ information တွေပြရမှာနော်ပြီးရင် error တွေပြရပြီးရင် regression output regression output ကိုပြရမှာနော်အဲ့တော့ကြည့်ကြအောင်ဘယ်လိုမျိုး output တွေပြရဟုတ်နော်အဲ့တော့ဒီမှာဘယ်လိုတုံးလဲဆိုတော့ကျွန်တော် data argument ရှိတယ်နော်ကျွန်တော်ပြောရဒီ m set function တော်တော်များ data argument စရဆိုတော့အဲ့တော့ data state 1ပြီးရင်
မကြည့်နော်ဒီကနေ့ဒီမှာအတုအစီအစဉ်တိုင်းဟောထည့်ရနော်ဝိုင်းလာတယ်နော်ဝိုင်းဆိုတော့ကျွန်တော်တို့အဲဝိုင်းဆိုတော့အာကျွန်တော်တို့ response variable ပေါ့နော်ဒီမှာကျတော့ဝိုင်းက property ပေါ့နော်အဲတော့ property နောက်ဒီမှာအဆက်34ရှိရနော်ဒေါ့ဒေါ့ဒေါ့ဆိုအဲအဲဂျာတိုင်းမှာကျတော့ explanatory variable အများကြီးထည့်လို့ရတယ်ဟုတ်နော်ကောမာခံပြီးတော့အဲ့မဲ့ကျွန်တော်တို့အခုကတော့ simple linear ဆိုတော့ explanatory variable တခုပဲရှိနော် hspread ဟုတ်နော်ဒါလေးပဲအဲ့ဆို linear regression output ထွက်ပြီနော် range ကြည့်အောင်အဲ့တော့ကျွန်တော်ဒါဒီအောင်လေးကိုဆွဲလိုက်တယ်နော်ဘာလို့ဆိုတော့သူ့ရ output ကနည်းနည်းလေးရှိတယ်ဟုတ်နော်အဲ့တော့ဒါလေး linear regression ရဲ့ output ပေါ့အဲ့တော့ကျွန်တော် linear regression ရဲ့ output ကတိပဲတုံးမှုရှိရနော်ပထမဆုံးတိပဲကကျတော့ပထမဆုံးတိပဲကဒါခုနပြောတဲ့ information တွေပေါ့နော်အဲ့တော့ကျွန်တော်ဒီမှာ information တွေတော့အများကြီးရှိတယ်ဒါပေမဲ့ကျွန်တော်ပြောပြီးတဲ့ information ကနှစ်ခုပဲရှိနော်နှစ်ခုဆိုတော့တစ်ခုပဲရှိပါနော် r square ပဲရှိတယ်ဟုတ်နော်အဲ့တော့အခုလောလောဆယ်အကျဉ်းဟာလေးကိုမေ့ထားလိုက်ဒီတေဘယ်ကနော်အဲ့တော့ကျွန်တော်ဒီတေဘယ်မှာဟိုပါဘော rule နှစ်ခုပဲကြည့်မယ်ဒီ observation rule နဲ့ r square rule နော်ဘာဆိုတော့ observation အကြည့်ဟာရေးကြည့်ရင်ဒီလိုကျွန်တော် variable တွေထဲမှာ missing value ပါတယ်ဆိုရင် observation တွေက50ခုမဟုတ်တော့ဘူးဟုတ်နော်ယော့တာလေအယော့တိုင်းပါဖြစ်လဲဆို observation အများကြီးယော့ missing value များရင်ဒါကျွန်တော်ရဲ့အစင်းစားကြည့်ပါနော်ဟာပါတော့ data တစ်ခု dataကျွန်တော် data တစ်ခုလုံးရဲ့ထားပါတော့ temperature missing ဖြစ်တယ်ဆိုရင်ကျွန်တော်ရလာတဲ့ estimate ကအဲ့လောက်ကြီး reliable မဖြစ်တော့ဘူးဟုတ်နော်အဲ့လိုမျိုး case ဆိုကျွန်တော် missing value ကိုဘယ်လို handle လုပ်မလဲဆိုစဉ်းစားနော်ဘယ်လို deal လုပ်မလဲဆိုစဉ်းစားအဲ့တော့ပထမဆုံးကြည့်ရမှာ observation ဟုတ်ပြီနော်50တစ်ခုရှိ50တစ်ခုလုံးကျွန်တော် regression model ကတုံးတာပေါ့ဟုတ်နော်ဒီမှာတော့တုံးတယ်50တစ်ခုလုံး variable တစ်ခုက r square ပေါ့နော် r square အကျွန်တော်ပြောပြီနော် r square ဆိုတာဒီ correlation coefficient ကို r ကို square လုပ်ထားအဲ့တော့ r square ပါလေပေါ့နော်အဲ့တော့ဒီ property ရဲ့ဒီ property ရဲ့ variability 55% လောက်ကိုကျွန်တော် model ကနေရှင်းပြနိုင်တယ်ဆိုတော့တားမစိုးလောက်ဘူးနော် variable တစ်ခုပဲရှိသေးတယ်ဒါပေမဲ့55ရာခိုင်နှုန်းလောက်ရှင်းပြနိုင်တယ်ဆိုတော့မရှိတာလည်းဆိုင်မစိုးဘူးပေါ့နော်ဟုတ်ပြီအဲ့ဒီ table ကအဲ့နှစ်ခုပဲဟုတ်နော်အဲ့ဒီဒုတိယ table လည်းကြော်လိုက်ပါဆိုတော့ကျွန်တော် error တွေမပြောရသေးဘူးနော်ဒါပေမဲ့များတော့အဖြစ်ကဒီကောင်ကကြော်လိုက်လို့ရတယ်နော်ဒီ error တွေကြည့်နေရမကြည့်နေရဒါပေမဲ့ခုနပြောလို့ပေါ့နော် variability ဒီ r square ရဲ့ variability ကဒီအခု error နဲ့လာပြီးတော့ဟိုဟာ correspond လာဖြစ်တယ်ဟုတ်နော်ဒီမှာကြည့်ကြည့်လိုက် model ကနေရှင်းပြနိုင်တဲ့ error ပေါ့နော်ဒါ sum of square or residual လို့ခေါ်တယ်နော်ဒါပေမဲ့ကျွန်တော်မတင်ရသေးဘူးအဲ့တော့နည်းနည်းလေးဟောပါ160ခွန်ရှိနော် residual ဆိုတာဒီ model ကနေမရှင်းပြနိုင်တဲ့ residual က110နဲ့ရှိတယ်ဟုတ်နော်အဲ့တူတယ်တူတယ်ကနေပြီးတော့တူတယ်ဆိုရင်ဒီနှစ်ခုပေါင်းလိုက်ပါနော်ပေါင်းပြီးတော့မှဒါကို percentage လောက်ကြည့်လိုက်ဒီ percentage နဲ့တူတူပဲပေါ့နော် r square ပဲဟုတ်ပြီနော်အဲ့တော့ဒါရတော့ ਈ နော်အဲ့တော့ကျွန်တော်တို့ဒီပထမဆုံးတေဘယ်မှာအဲ့နှစ်ခုကြည့်မယ်ဒုတိယတေဘယ်ကအခုကြော်လိုက်ပါနော်တတိယဒီ output ကတော့ကျွန်တော်ကြည့်ပြီးအောင်မနေ့ကတော့ကျွန်တော်ကြည့်ပြီးတော့ ਈ နော်အဲ့တော့ဟုတ်ပြီဒီ output မှာဟုတ်ပြီဒီ output မှာကျွန်တော်တို့ဒီမှာကြည့်ကြည့်လိုက် property ဆိုတော့ဒါကျွန်တော်တို့ရဲ့ response variable က property ဟုတ်မလားအဲ့တော့ဒီမှာ coefficient ရှိတယ်အဲ့တော့ intercept ဆိုတာ beta 0ပေါ့နော်အာဒါ sorry b 0ပေါ့အာဒါ high school graduate explanatory variable အတွက်ဆိုရင်ဒါ b 1ဟုတ်နော်ပြီး standard error ရှိတယ်ရှိတယ်ပြီး 95% CI ရှိတယ် p value ရှိတယ်ဟုတ်နော်အဲ့တော့ p value intercept ကတော့ကျွန်တော်တို့ဒီမှာအော်များတော့ဖြစ် intercept ကို interpret လုပ်နေမှရှိဘူးเนาะ slope ကို interpret လုပ်အဲ့တော့ဟုတ်ပြီ slope ကတူ -0.621 ရာเนาะ p value ကလည်း significant ဖြစ်တယ်အဲ့တော့ interpret လုပ်ကြည့်အောင်เนาะအဲ့တော့ poor ဒီ high school graduate percentage 1% တက်တိုင်း poor ဒီ percentage က 0.62% ကျတယ်ဟုတ်နော် negative association ရှိတယ်အဲ့ဒါအဲ့တိုင်း interpret လုပ်နော်အဲ့တော့ကျွန်တော်တို့ဒီ hypothesis test လုပ်လိုက်တော့လေဒါဒီ statistically significant ဖြစ်တယ်နော်ဒီ
ကျွန်တော်စစ်တာ B1 နေ0နဲ့ညီလားလို့စစ်တာเนาะအဲ့တော့ဒီမှာမညီဘူးပေါ့အဲ့တော့ဒီကောင်းဒီဒီတစ်ခုကြားထဲမှာဒီဒီ quantity နဲ့ association ရှိတယ်ပေါ့အဲ့တော့ကျွန်တော် 95% CI လဲလားလို့ပဲ -0.776 နဲ့ -0.446 ဆိုတော့เนาะအဲ့တော့ခုနတိုင်းမှာဒါကို 95% CI interpret လုပ်ရင် we are 95% confidence ပေါ့เนาะဒီ high school graduate 1% တက်တိုင်း the true populationthe true poverty percentage ka 0.776% ne 0.466% ja le ma ja ma no ai na khu ja le ya kana ma ma ja ma no minus so a lo da di chuno linear regression simple linear regression hobi na a lo chuno di ma slope value le ya dwa yi pin r square le ji lu ya dwa yiအဲ့တော့ကျွန်တော်ဘာကြည့်ဖို့လို့လဲဆိုတော့ကျွန်တော်ဒီခုကျွန်တော် model diagnostic ပေါ့နော် condition assumption တွေကိုစစ်ကြည့်အောင်နော်အဲ့တော့ assumption တွေကိုစစ်မယ်ဆိုကျွန်တော်ပုံမြင်ကြည့်မယ်အဲ့တော့ဒီ regress ဆိုတဲ့ function မှာအဲ့တော့ argument နောက်တစ်ခုထည့်လိုက်ရရနော်ပလော့ညီများရင် true ဆိုပြီးဒါမှမဟုတ်အခုကတော့ false လောက်ထားတော့ပလော့မထော်ဘူးနော်အဲ့တော့အဲ့ဒါကို comma ထည့်ပြီးရင် plot ညီများရင် trueအဲ့မဲ့ဒီကောင်ကဟိုဟာပေါ့ plot ကိုမြင်များအခြေကြီးကြည့်လို့အောင်နည်းနည်းလေးအပေါ်ကိုဆွဲတင်လိုက်ပါနော်။ဟုတ်ရင် error တက်လိမ့်မယ်။အဲ့တော့ဒါကို run ကြည့်ကြည့်အောင်ဟုတ်ပြီနော်။ဆိုရင်ဒါဒီကျွန်တော်တို့မနေ့ကတော့တွေ့တဲ့အာဒီဘက်နှစ်ပုံကမနေ့ကတော့တွေ့တဲ့ပုံပါနော်။အဲ့တော့ဒီနှစ်ပုံကတော့ကျွန်တော်တို့အရင်ရက်တော့ discuss မလုပ်ခဲ့ဘူး။ဆိုတော့ဒီ cool statistics က basic statistics ပါနော်။အဲ့တော့ဒီဒီဟာတွေအောက်ကြည့်မပြောဘူး။အမေဒေါ်တရအတူတူပဲဒီ condition တွေကို assumption တွေကိုစစ်ဖို့နော်အဲ့တော့ကြည့်ကြည့်အောင်ပထမပုံကဘာလဲဆိုတော့ပထမပုံက residual versus fitness ဒါကျွန်တော်တို့ရဲ့ residual plot ကြီးနော်အော်ဒီမှာအရှိအဟော scatter plot ကြည့်ကြည့်တော့ဒီအရှိကိုများနဲ့ပြန်တွားကြည့်လို့ရနော်အဲ့လိုအဲ့တော့ကြည့်ကြည့်လိုက်ကျွန်တော်တို့ scatter plot ကိုရင်ကြည့်ကြည့်အောင်နော်ဟိုရင်ရတော့ကျွန်တော်တို့ဒီကိုယ်တိုင်လောက်ခံမဟုတ်တော့အဲ့ဒီမှာကြည့်ကြည့်လိုက်ဟုတ်ဒါတော့ကျွန်တော် diagonal line ဆွဲလိုက်တာเนาะ regression line မဟုတ် diagonal line အဲ့လိုဆွဲလိုက်တော့ကျွန်တော်ဟော anyway ပေါ့เนาะထားပါတော့ဒါ regression line လို့ပဲတော့ထားလိုက်ပါเนาะတော့ထားလိုက်ရင်ကျွန်တော်ဘာတွေ့ရမလဲဆိုရင်အာသူ linear association ရှိတယ်ပြီးရင်သူ့ရဲ့ဟွာတွေက point တွေကတအားနင်းတော့ scatter မဖြစ်ဘူးဟုတ်เนาะအဲ့ဒီဘက်ကဩဒီဘက်ကတရားကိုကြည့်ကြည့်လိုက်နော်အရင်ရက်တော့ကျွန်တော်တို့ဘာလို့ဒီ residual plot မှာဘာလို့ရှာမလဲဆိုတော့ pattern တွေလိုက်ရှာမှာနော်အခုကတော့ pattern မတွေ့ဘူးနော် obvious ဖြစ်တဲ့ pattern မရှိဘူးအဲ့တော့ point ညာအကုန်လုံးက randomly scatter ဖြစ်တယ်ဟုတ်နော်အဲ့တော့ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့ဒီ linearity assumption က map ဖြစ်တယ်ဟုတ်နော် satisfying ဖြစ်တယ်အနောက်တစ်ခုကကျွန်တော်တို့ဒီ plot မှာဘာကြည့်လို့ရလဲဆိုဒီဒီသူရဲ့ variability ပေါ့နော် variability က fitted value တက်လာတဲ့မြန်ပြောင်းသွားတာပေါ့နော် function ရှိလားဒါမှမဟုတ်တခြား pattern ရှိလားမရှိဘူးเนาะဒီမှာအကုန်လုံးကညီညီလေးပဲပေါ့နော်အဲ့တော့အာဟုတ်ပြီကျွန်တော်တို့ရဲ့ assumption တစ်ခု linearity assumption နဲ့ constant variability assumption map ဖြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ residual ကိုဒါဟိုဟာ normal distributionဟုတ်လားမဟုတ်လားကြည့်ကြည့်အောင်နော်အဲ့တော့ဒီမှာတော့ဒီတိတ်ပြီးတော့ဟိုပေါ့ဒါ fairly ဒီဒီနားလေးအပိုင်းလေးကမြင်းချောင်းပေါ်မကြောက်ဘူးနော်မြင်းချောင်းပေါ်မကြောက်အဲ့တော့ဒါဒီတားနေတော့ normal near normal ဒါပေမဲ့နည်းနည်းတော့ skew ဖြစ်တယ်ဟုတ်ပြီအဲ့တော့ဒီဘက်ကပုံနေရပါလေပေါ့နော်အဲ့တော့ဒီမှာဒီဘက်ကပုံကြည့်ကြည့်အောင်အဲ့တော့ဒီပုံကဒီပုံနဲ့အတူတူပဲဒါပေမဲ့အော်ဘာလို့ဒါလဲဆိုတော့ location ကို scale လုပ်တာ blue scale လုပ်လဲဆိုတော့ residual ကို standardize လုပ်လိုက်တယ်ဟုတ်နော် standardize လုပ်ပြီးတော့မှာ absolute value ကို square root ယူထားဟုတ်နော် scale လုပ်လိုက်တယ်အကုန်လုံးကိုညီအောင်ပြီးရင်သူက pattern ကြည့်လို့ရတယ်နော်လားလို့ပဲအဲ့တော့ဒီမှာတော့ obvious pattern မရှိဘူးအဲ့ဒီအကတော့ကျွန်တော်တို့အခုနောက်ဟောတွေကိုပဲကြည့်တာနော်အခုနောက် assumption တစ်ခုပဲကြည့်တာနောက်နံပါတ်4ခုမြောက်ပုံကြည့်ကြအောင်ဒ
ဒီပုံကလည်း x is equal to leverage point ကိုတွက်ထားဟုတ်နော်ဒါ r automatic တွက်ထားပြီးတယ်ဒီအခုဟိုမှာပေါ့ regress function ကအောက်မှာသူဒီ base r ရဲ့ function တွေကိုတုံးထားပါနော်အဲ့မှာ automatic တွက်ထားတဲ့ leverage point တွေကိုတွက်ထားဟုတ်နော်ကျွန်တော်မနေ့ကတော့ပြော outlier တွေကို check လုပ်တာပါနော်အဲ့တော့ဒီ plot ဒီ basically outlier တွေကို check လုပ်တယ်အဲ့တော့ဒီမှာစာနဲ့ရေးထားရှိ cook's distance ဆိုရှိရဟုတ်နော်ဘာလို့ဆိုတော့ကျွန်တော်ဒီဟိုပါဘောဒါ basic cost ပဲဆိုတော့အဲ့ဒါကြီးပြောတော့နော် ဒါပေမဲ့သဘောတရားပါလဲဆို cook distance ဆိုတာ data point နဲ့ဒီ outlier တွေနဲ့ဘယ်လောက်ဝေးလဲဆိုတဲ့ distance ကိုတွက်တာဟုတ်နော်အဓိကတော့ကျွန်တော် inferential point ကိုရှာအဲ့တော့ဒီ dot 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 အဆက်လေးတွေရှိနော် dot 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 အဆက်လေးတွေရှိအဲ့အဆက်လေးရဲ့ outside ဒီ ဘက်နှစ်ခုပေါ့နော်အဲ့ရဲ့အပြင်ဘက်ရောက်တယ်ဆိုရင် cook distance ကဟိုပေါ့ inferential point ဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကြည့်ကြည့်အောင်ဒီခုကတော့အလောက်ကြီး inference ဖြစ်တဲ့ point မရှိဘူးဟုတ်နော်ဒီဘက်က standardized residue ပေါ့နော်ဟုတ်ပြီအဲ့တော့ဒါဒီကျွန်တော် r ထွက်တဲ့ block ကို interpret လုပ်တာဟုတ်နော်အဲ့တော့ဒီမှာတော့ assumption တစ်ခုက math ဖြစ်တယ်ဒီ normality ဒီ residual အနီးရ normal ဖြစ်လားဆိုတော့အနီးရ normal တော့ဖြစ်တယ်ဒါပေမဲ့တအားနည်းတော့ normal ဖြစ်ဘူးနော်ဒီမှာကြည့်ကြည့်ဒါပေမဲ့လည်းကျွန်တော် observation က51ဆိုတော့ဒါ set လုပ်မယ်ပေါ့နော်အဲ့တော့ဒါဒီကျွန်တော်တို့ m step function m step package က regress function ကိုတုံးပြီးတွက်တော့ဟုတ်နော်တုံးပြီးတော့ linear regression ကို fit လုပ်ဒါတော့အဲဒီတိမမေးစရာရှိတာ။ဒါမို့ဘာဖြစ်ပြီးတော့ပြောစရာရှိ။အမရှိဘူးဆိုရင်ကျွန်တော်ဥမာ base r ကိုတုံးပြီးတော့ပါနော်။ linear regression ဘလို run လုပ်မဘလို fit လုပ်မယ်ပေါ့နော်။ linear regression ။ဟုတ်ကဲ့ကျွန်တော်ဒီ variable ပဲတုံးမယ်ဒါပေမဲ့ base r နဲ့တွားမယ်နော်။အဲ့တော့ကျွန်တော်ဒီ m set မှာ run တော့ကျွန်တော်ဒီတစ်ခုပဲတုံးမယ်နော်။regress ဆိုတဲ့အားအဲ့တော့ဒီမှာတော့ကျွန်တော်တို့ step က၃ခုရှိတယ်ဟုတ်နော် base အတုံးရင်ပြော step က၃ခုရှိတယ်ပထမ step ကကျတော့ model fit လုပ်ဒုတိယ step ကကျတော့ model ကို summarize လုပ်တတိယ step ကကျွန်တော် 95% စီရင်ရှာ။ဟုတ်နော်။အဲ့တော့ကျွန်တော်တို့ဒီအရဂန်တော့၃ဆင့်လို့လာပြောတော့၄ဆင့်ပါနော်။ model diagnosis လို့ရင် plot ထွက်တာက diagnostic plot တွေရှာတာနံပါတ်၄ဆင့်ပါနော်။၄ဆင့်ရှိတယ်။အဲ့တော့ဟုတ်ပြီ၄ဆင့်ရင်းကြည့်အောင်နော်။အဲ့တော့ model fit လုပ်မယ်။ကျွန်တော်တို့ model fit လုပ်ရင်ဒီ base r ရဲ့ function lm ဆိုတဲ့ function နဲ့ fit လုပ်ဟုတ်နော်အဲ့တော့ question mark lm ဒါသူဟာ lm ကိုကြည့်ကြည့်အောင်နော်အဲ့တော့ lm ဆိုတဲ့ function ဒီ base r ရဲ့ step package ကနေလာဟုတ်နော်အဲ့မှာ fitting linear model အဲ့တော့ lm is used to fit linear model ဟုတ်နော်ဟိုစက်ဖတ်ကြည့်ပါနော်အတေးစိအဲ့တော့ကျွန်တော်တို့ဒီဟာကိုတုံးမယ်နော် formula နဲ့ data ထည့်အဲ့တော့ဟုတ်ပြီlm ဟုတ်နော်ဒီ formula ထည့်ရမယ်အဲ့တော့ formula မှာဒါအရေးကြီးတယ်ဟုတ်နော် formula ဘယ်လိုထည့်ရမလဲဆိုတာအရေးကြီးတယ်အဲ့တော့ကျွန်တော်တို့ဟွာရေးလို့ပဲအဲကျွန်တော်တို့ဒီပထမဆုံး formula မှာ response variable ကို in specify လုပ်ရတာနော်အဲ့တော့ကျွန်တော်တို့ y ရပါလေ y ကဒီအခုဒီမှာ property ဟုတ်နော် formula ဆိုတော့ကျွန်တော် tilde sign နဲ့ specify လုပ်ဟုတ်နော် explanatory variable နောက်ကလိုက်explanatory variable ဒီ case ဒီမှာ hs.grad ဟုတ်နော်အဲ့တော့ data ကဘာလဲဆိုတော့ states 1 အဲ့တော့ဒါဒီဟာကိုကျွန်တော် run လိုက်မယ် run လိုက်ပါထွက်နေကြည့်ကြည့်အောင်ဟုတ်နော်အဲ့တော့ဒီ model fit လေးကိုပဲဒီတိုင်း run လိုက်ရင်ဟုတ်နော် run လိုက်ရင်ကျွန်တော် model fit ရဲ့ formula လေးကြားလာတယ်ပြီးရင် coefficient မှာကြားလာဟုတ်နော်ကျွန်တော်ဘာမှထွက်လာဘူး coefficient မှာကြားလာအဲ့တော့ကျွန်တော်တို့ဒါကိုဘာလုပ်မလဲဆိုဒီ model fit ကိုကျွန်တော်တို့
name ပေးမယ်ပေါ့နော် object တစ်ခုတွေကို assign လုပ်အဲ့တော့ကျွန်တော် object ကို name ပေးလိုက်မယ်နော်ဒီအဖြေကို name ပေးလိုက် lm.hs.grep ဆိုတော့နော်ဒါအဲ hs.grep explanatory variable ထည့်ထားတယ် linear model ဆိုပြီးတော့ဒါ type တဲ့ name ပေးလို့ရတယ်နော်ဒါတော့ intuitive ဖြစ်အောင်လေးအားပေးလိုက်အဲ့တော့ဟုတ်ပြီကျွန်တော်ဒီ lm runner result ကိုကျွန်တော်ဒီ name ထဲကို assign လုပ်ဟုတ်နော်အဲ့တော့ကျွန်တော် run လိုက်ပြီအဲ့တော့ဒီမှာကြည့်ကြည့်လိုက်ဒီမှာဘာမှမပေါ်လာဘဲနဲ့ဒီအောက်မှာပေါ်လာလိုက်နော်ဆိုရင်ဒီမှာ lm.hs grep ဆိုပေါ်လာဟုတ်နော်အဲ့တော့အခုကခုနည်းကတော့မျိုးပဲနော်ကျွန်တော်တို့ဒီပေါ်လာတဲ့ linear model result ဒီ data frame မဟုတ်ဘူး list ဖြစ်သွားနော်အဲ့တော့ anyway ပေါ့နော်ဒါကဘာလို့ထွက်လာလဲဆိုတော့ဖြစ်ပြဟုတ်နော်အဲ့တော့ဒါဒီကျွန်တော် model fit ပြီးသွားကျွန်တော် object ကိုဘာလို့ assign လုပ်ရလဲဆိုတော့နောက်ကျွန်တော်တို့ဒီ model ကို call တုံးရင်လွှဲအောင်လုပ်ဟုတ်နော်အဲ့တော့ဒုတိယအဆင့်အနေနဲ့ကျွန်တော်တို့ကဒီကျွန်တော်တို့ထည့်ထားတဲ့ model ကို summary လုပ်နော်အဲ့တော့ function က summary ပဲအဲ့တော့ lm.hs rect ဟုတ်နော်အဲ့တော့ run လိုက်ရင်အဲ့တော့အခုကျွန်တော်နည်းနည်းလေးစုံစုံလင်းလင်းထွက်လာတာပေါ့နော်အဲ့တော့ခုနအတိုင်းပဲကျွန်တော်တို့linear model run ထားတဲ့ formula ထွက်လာတယ်။နောက် residual ကို to summarize လုပ်တာနော် residual median minimum နဲ့ maximum တွေ။နောက်တစ်ခုကကျတော့ဒါကျွန်တော်လိုချင်တဲ့အပိုင်းပါနော် coefficient အဲ့တော့ဒီ coefficient အပေါ်ကကျွန်တော်ဒီ regress က coefficient နဲ့တူတူပဲနော်အဲ့တော့ကျွန်တော် intercept ဖြည့်တယ် slope ဖြည့် -0.62 အဲ့တော့ p value က significant ဖြစ်ဟုတ်နော်ဒါဒီသူတို့ scientific notation နဲ့ရေးတာနော်အဲ့တော့ဒါဒီ0ကအရှိမ10လုံးရှိတယ်လို့ပြောနော်အဲ့တော့ပြောမယ်ဆိုရင်တော့ very significant ပါနော်အဲ့တော့ anyway ဒီမှာအများကြီးရှိနော်ကျွန်တော်လိုချင်တဲ့ဟာ r square ပဲဒီဟာဒီ r square ပါနော်ကျွန်တဲ့ဟာတွေကတော့နှားမိထားတယ်နော်ကျွန်တဲ့ဟာတွေကနောက်ရက်ကျွန်တော်ဆက်ပြောတော့မှာပဲ explain လို့ဟုတ်ပြီဆိုရင်ဒုတိယအဆင့်ဒီ model summary လောက်လိုက်တော့မှကျွန်တော်တို့က coefficient ရတယ်ဟုတ်နော် coefficient slope ရတယ်ဟုတ်နော်ပြီးရင် p value ရတယ်ကျွန်တော်တို့ 95% ဆီအောင်ကျန်ရည်ဟုတ်နော်အဲ့တော့ 95% ဆီအောင်ရဖို့ကကျွန်တော်တို့မလုပ်ရလဲဆိုတော့ function တစ်ခုထပ် run နော်အဲ့တော့ 95% confidence interval ကိုရှာမယ်အဲ့တော့သူ့ရဲ့ function က config အဲ့တော့ confidence interval ပဲနော်သူအတူကောက်ရေးထားအဲ့ဒီမှာကျွန်တော်တို့ model name ထည့်ပြလိုက်ရအဲ့တော့ lm. hs grep နော်အဲ့တော့ဒါကို run လိုက်ရင်အဲကျွန်တော်တို့ရဲ့ 95% CI ခုနက 95% CI ရတယ်နော်အော်ပြီအဲ့တော့အဲ့ရပြီဆိုရင်ကျွန်တော်တို့ဒီ model diagnosis ကို plot နဲ့လုပ်မယ်ပေါ့နော်အဲ့တော့ဒီဟာလေးကိုနည်းနည်းလေး plot နေရာလေးရဖို့အတွက်အပေါ်ဆွဲတင်လိုက်အဲ့တော့ဘာရေးမလဲဆိုတော့ plot နော် lm.hs grep အခုနဒီ linear regression ဟို assign လုပ်ထားတဲ့ object ကိုပဲပြန် plot ထဲမှာထည့်လိုက်ဟုတ်မလို့ x dy တွေပါစဉ်းစားလိုက်အောင်လို့တော့ခါလေးထည့်လိုက်တူကအခုနကျွန်တော်တို့လုပ်ခဲ့တဲ့ plot လေးခုထွက်လာနိုင်မယ်နော်အဲ့တော့ဒါကို run မယ်ဟုတ်မလားဒါပေမဲ့တကယ်တော့ဒါဒီတိုင်းထွက်လာတာဒီကျွန်တော်တို့အရှိမဟို regress run ခဲ့လို့ပါနော်အော်ကျွန်တော် graph ရဲ့ parameter တွေဝင်နေတယ်ဟုတ်နော်အဲ့တော့ဒီအရှိရ regress မှာ graph ရဲ့ parameter တွေကိုတစ်ချက်ပြန်ပိတ်လိုက်ပါနော်ဒီ turn off graph layout turn off layout parameter ပါနော်အဲ့ဆို regress function ကဒါမျိုး graph လေးခုမှာလုတ်ပြဖို့layout တစ်ခါလေးလုတ်တာပါနော်အဲ့ကြောင့်မို့ခုနက render ကျွန်တော်ပြောပြရအောင်အဲ့တော့ဒါကိုပိတ်လိုက်နော်ပိတ်လိုက်တော့ဒီ plot ကိုပြန်လုပ်ကြည့်အဲ့တော့ဒီမှာနည်းနည်းလေးထူးချမှာနော်အဲ့တော့ तू က layout မရှိဘူးမရှိတဲ့တခြားမှာ तू ကတပုံချင်းစီကိုကျွန်တော် run လုပ်ရတယ်ဟုတ်နော်အဲ့တော့ကျွန်တော် run ရင် enter နေရနော် enter နေတယ်ဆိုတပုံချင်းစီပေါ်လာနော်ခုနပုံနေပဲပုံချင်းစီပေါ်လာအဲ့တော့ရှင်းကြည့်တာပိုကောင်းတာပါနော် request ရှင်းထားတာပိုကောင်းပုံချင်းစီကတိတ်ပြီးတော့ကြည့်ရတာအရှိတွားနောက်ရှိတွားနောက်တွားပါနော်ဟိုရွှေ့ပြီးကြည့်ရအဲ့ anyway ပေါ့နော်ဒါ the same result ပဲဆိုတော့ interpret လုပ်တော့
ဲ့တော့ဒီ step 4ခုကြီး base အောင်တော့ပြီးတော့မှ linear regression ဘယ်လိုတုံးလဲဆိုတာကိုပြောတာပေါ့နော်အဲ့တော့တခုကကျွန်တော်တို့ဒီမှာဆိုတာ regress တုံးတဲ့နေရာပေါ့နော် regress တုံးတဲ့ plot ကဒီ plot 4ခုပဲထွက်တယ် residual plot လုပ်ချင်ရင် regress က regress ရဲ့ result ကို assign လုပ်လို့ရတယ်နော်အဲ့ assign လုပ်တဲ့ထဲမှာဒီအခုနတေဘယ်တုံးခုရယ် model ပါအဲ့ model ကိုပြန်တုံးလို့ရတယ် anyway ပေါ့နော်ဒါကနည်းလေးဒါတိဖို့ကR ရဲ့ဘယ်လိုပြောရလဲ base အောင်နည်းနည်းလေးဟိုပိုင်အောင်တုံးနိုင်တော့မှနည်းနည်း subset လုပ်တဲ့ဟာလေးတွေပါတယ်နော်အဲ့တော့ဒီမှာဘယ်လိုလုပ်လဲဆိုတာမပြောတော့အဲ့တော့ကျွန်တော်အခုနောက်ဆုံးဆင့်ရပါလို့ပြောလဲဆို residual ကို histogram ဆွဲကြည့်မယ်နော်ဒါကကျွန်တော်တို့ပါလေမနေ့ကတော့ကျွန်တော်ပြောတာအဲကျွန်တော်တို့ကြည့်ထားတယ်ဟုတ်နော်အဲ့တော့ဘယ်လိုဆွဲမလဲဆိုတော့ histogram ပေါ့ဟုတ်နော်ပြီးရင်ကျွန်တော်တို့ဒီmodel ကိုထည့်လိုက်ပါနော်ထည့်ပြီးတော့မှ model ရဲ့ residual ကိုကြည့်မှာအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီ dollar sign ထည့်ပြလိုက်မယ်ဟုတ်နော်ပြီးရင် residual ဆိုပြီးတော့နောက်ကိုခေါ်လိုက်မယ်အဲ့တော့ histogram model ရဲ့ residual ကို histogram နဲ့ဆွဲကြည့်လိုက်ဟုတ်နော်အဲ့တော့ဒီမှာကြည့်ကြည့်လိုက်ဒါnormal normal ပေါ့နော်ပြောမယ်ဆိုရင်တော့ near normal အဲဒီ rescue နည်းနည်းလေးဖြစ်တယ်ဒါပေမဲ့ကျွန်တော်ချူတာ near normal ပါနော် okay so ဒီထိရကြပါဟုတ်ထည့်လို့တော့ရတယ်ဆရာဘာလို့အဲမိကွန်းကဒီ histogram မှာ normal line ထည့်လို့ရတာပေါ့နော်အဲ normal line တော့ထည့်လို့ရတယ်ဒါပေမဲ့နည်းနည်းတော့ tricky ဖြစ်တယ်ဟိုဘာလို့အဲဟာနော်အဲကျွန်တော်ထည့်မယ်ဆိုရင်ဒီဟိုပေါ့၄ချောင်းလောက်ရေးရတာပေါ့နော်အဲ့တော့ထည့်လို့တော့ရတယ်ဆရာအဲ့တော့ပထမဆုံးဟိုထည့်ခြင်းပေါ့နော်ဒါနည်းနည်းလေးဟိုနည်းနည်းလေးပြောလိုက်မယ်အဲ့တော့ပထမဆုံးကျွန်တော်တို့ဘာလုပ်မလဲဆိုရင်အာကျွန်တော်တို့ histogram ကိုဒီ histogram ကဒါ residual ပါနော်အဲ့တော့ residual ရဲ့အာဒါ histogram အဲ့ဒါကို normal cap လေးထည့်မယ်ပေါ့နော်normal graph to residual အဲ့တော့ပထမဆုံးဒီ residual ကိုကျွန်တော်တို့လွှဲအောင်လို့ r ထားပါနော် r ဆိုတဲ့ object ထဲကို assign လုပ်လိုက်မယ်နော်အဲ့တော့ r residual အဲ့တော့ဒီမှာကြည့်ကြည့်လိုက်ကျွန်တော် r ကြီး50ခုရှိရေနော်ဒါတွေ့ရ residual ဟုတ်ပြီဆိုရင် residual ကျွန်တော်50ခုရှိရဆိုကျွန်တော်ဘာလုပ်အောင်လဲဆိုရင်အဲ့ကျွန်တော်တို့ဟာလေကျွန်တော်လိုချင်ဒီ normal distribution တကူကျွန်တော်ကျွန်တော် data တကူစောက်လိုက်နော်အဲ့တော့ဒီ r ရဲ့ minimum နဲ့ maximum ကိုတုံးပြီးတော့ကျွန်တော်တို့ဟုတ်နော်အဲ့တော့ဟာပေါ့ minimum r ရဲ့ minimum ပေါ့နော်အဲ့တော့ range ကြီးကြီးလိုက် r ရဲ့ minimum ကဒီလောက်ပြီးရင်ကျွန်တော်တို့ r ရဲ့ maximum r ဆိုတာခုန residue ပါနော် residue ရဲ့ maximum ဟုတ်နော်အဲ့တော့တဲ့အဲ့တော့ကျွန်တော်တို့အဲ့အောင်ဘာလုပ်မလဲဆိုရင်ဟိုနည်းနည်းလေးတော့ဟောပေါ့ base r ရဲ့ function တွေတော်တော်များတယ်ဟုတ်နော်အဲ့တော့အဲ့နှစ်ခုကိုကျွန်တော်တို့က sequence တွေကိုထည့်လိုက်မှာဟုတ်နော် sequence ဆိုတာဒီ minimum ကနေ maximum ကိုကျွန်တော်တို့ sequence ထုတ်ကြည့်ကြည့်မယ်အဲ့လိုပြောတာနော်အဲ့ဆိုကြပါစို့ကျွန်တော်တို့ဒီအခုပေါ့နော်ဒီ minimum က sequence ကအာဒါကတော့ front to r ပေါ့နော် minimum ကနေစတယ်2ဆိုတော့ maximum ထိသွားတယ်သဘောတရားအဲ့လိုပြီးရင်သူ့ရဲ့ဘယ်နှခုထုတ်မလဲပေါ့နော်အဲ့ကြားထဲက sequence ဘယ်နှခုထုတ်ကျင်လဲအဲ့တော့ဆိုကြပါစို့ကျွန်တော်တို့ဒီ50ခုဆိုတော့50ခုလိုပဲရေးလိုက်နော်ဆိုရင်ကျွန်တော်တို့ r နဲ့စင်တူတဲ့ sequence ထွက်လာဟုတ်နော်အဲ့တော့ကျွန်တော်တို့ဒီ x fit လို့ခေါ်လိုက်မယ်နော်အဲဒီရောက်ကဟာမကြည့်နေနော်ဒီရောက်ကဟာဟုတ် x fit ဆိုပြီးတော့ခေါ်လိုက်မယ်ဒါ x ဝင်ရိုးမှာထားမယ်ကျွန်တော်တို့ဟောပါတော့နော်
x win us k တွေပေါ့ဟိုနည်းနည်းလေးတော့တချို့နည်းနည်းလေးခံနေဒီတိုင်းပဲလိုက်ကြည့်လိုက်နော်ဒါအဲ့လောက်ကြည့်ရင်မကြည့်ဘူးဟိုဘယ်လိုထက်အာရဲ့ base အတုံးပြီးတော့ဘလောက်ဘာတွေလုပ်လို့ရလဲဆိုတော့ demonstrate လုပ်ပြတာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုကျွန်တော် y ဟုတ်နော် x ဆိုတော့ဒီဟာပေါ့နော်ဒီ x win တို့အဲ့မှာကျွန်တော်တို့ဒီ minimum နဲ့ maximum ဘာလို့ဆိုတော့ဒီကျွန်တော်ဒီ minimum maximum တာကိုလိုချင်တာနော်ဒီ scale ကိုလိုချင်တာအဲကြောင့်မို့ minimum နဲ့ maximum 50တခုထုတ်လိုက်တယ်အာပြီးရင်ကျွန်တော်တို့ y ဆိုတော့ dy ပါနော် dy ရဲ့ frequency မှာကျွန်တော်တို့ normal distribution ကိုတုံးပြီးတော့ point တွေကိုထုတ်ဟုတ်နော်အဲကြောင့်ကျွန်တော်တို့ d norm ဆိုပြီးတုံးနော်အဲအဲ့ဒါကြီးပြီးကျင်တော့ question mark လောက်ပြီးတော့ d norm ဆိုပြီးရိုက်ကြည့်လိုက်နော် d norm ကဘာလဲပေါ့နော် normal distribution ဟိုနေ့ကကျွန်တော်ပြောတယ် p norm ရယ် q norm ရယ် r norm ရယ် d norm ရယ်ဆိုတာရှင်းနော်အဲ့တော့ d norm ဆိုတာ density လို့ခေါ် density function လို့ခေါ်ရနော်ကျွန်တော်ဒီ cap ဆွဲတယ်ဟာ area under the cap ဆွဲပေါ့ဟာဟုတ်နော်အဲ့တော့အဲ့မှာလည်းတူတူပဲကျွန်တော် d norm ပေါ့နော်အဲ့တော့ d norm မှာ two function က h ရဲ့ mean က0နဲ့1ပေါ့နော်အဲ့တော့ကျွန်တော် x ကဘာကိုတုံးမလဲပေါ့နော်အဲ့တော့ h ကကျွန်တော်တုံးမှာက x fit ကိုတုံးမယ်ဟုတ်နော် mean ကကျတော့ဒီ r ရဲ့ mean နဲ့ standard r ရဲ့ standard deviation ကိုတုံးမယ်နော်အဲ့တော့ mean r ပြီးရင်standard deviation of sd r ဟုတ်နော်ဆိုရင်ကျွန်တော် run ကြည့်ကြအောင်အဲနောက်ခုစလုံး run အပွားဟာမ run ခဲ့ဟုတ်နော်ဆို x fit နဲ့ y fit ရတယ်ဆိုရအောင်နော်ဒီဒီမင်းရလည်းပြန်လာမရှိဘူးလားနော်ဆိုရင်ဒါမှမဟုတ်ကျွန်တော်တို့ကဘာလုပ်ဖို့လိုဒီလဲဆိုတော့ဒီဟာကို transform လုပ်ဖို့လိုတယ်ဟုတ်နော် transform လုပ်ဖို့လိုတယ်အဲ့တော့ဘယ်လို transform လုပ်မလဲဆိုရင်ကျွန်တော်တို့ဒီခုနကကျွန်တော်တို့ histogram ဒီဟာကို histogram ဆွဲရတာတည်လား residual လေအဲ့တော့ပထမဆုံးကျွန်တော်တို့ကအဲ့ဒီဟာကို histogram အရင်ဆွဲရမှာပေါ့နော်အဲ့တော့ r his လို့နာမည်ပေးလိုက်နော်အဲ့တော့ his residual ပေါ့နော် residual histogram ဆွဲလိုက်တယ်အဲ့တော့ဘာပေါ့နော် residual ဆွဲလိုက်တော့ကျတော့ဒီထဲမှာဟို two plot ထွက်လာမှာမဟုတ်ဒီအဲ့ဟဲ့ဆိုပြီးတော့ list ထွက်လာရပါတော့နော်အဲ့ထဲမှာကျွန်တော်တို့ဒီ mid တို့ဘာလို့ခေါ်ရမှာနော် MIDS ပေါ့နော် mid ဒီ range တွေပေါ့နော် range တွေကိုကျွန်တော်တို့ဆွဲထုတ်လိုက်တယ်ဟုတ်နော် range တွေဆွဲထုတ်လိုက်တယ်ဆွဲထုတ်ပြီးတော့မှဒီ wide fit နဲ့ပြီးရင်51နဲ့အဲ့ခုနကဟိုဟာပေါ့ difference ကိုရှာလိုက်တော့ anyway ပေါ့နော်ဒီ time ရရေးလိုက်ပေါ့အဲခါလေးကျတော့ဒီ calculation တွေကအဲ51ပါနော်အဲ့တော့ကျွန်တော် wide fit တွေပြန်ထည့်တယ်အဲ့တော့နည်းလေးတော့ဖြတ်ကြည့်အောင်နိပြီးအဲ့ရရိုက်ဆိုရင်ကျွန်တော်တို့ကဟုတ် I'm sorryဟုတ်ဟုတ်ပြီအဲ့တော့ဒီကောင်က difference တွေကိုထည့်အောင်နော်ဒီကောင်က diff diff ဆိုတော့ return lag သူကအဲ့ဒါ lag lag ဟိုဟာ vector တွေပြီးရော anyway ဒါအဲ့လောက်ကြီးကြီးမကြည့်နော်အဲ့တော့ခုနအဲ့ဒါကြောင့်မို့သူက error တက်တာဟုတ်ပြီနော်အဲ့တော့အထိရလိုက်စင်နောက်ဆုံးကတော့ဒါ line ဆိုပြီးတော့line ဆိုတဲ့ comment နဲ့ထည့်ရမယ်အဲ့တော့ histogram run ပြီးတော့ရင်ဆိုရင် line ဆိုရင်သူ့ရဲ့အပေါ်မှာ tap ပြီးတော့သူက add လုပ်ပါအောင်ပါเนาะအဲ့တော့ x fit ပြီးရင် y fit ဒါ x နဲ့ y position ပေါ့เนาะပြီးရင် color ညီများရင်ကျွန်တော်အနီအောင်ပေးလိုက်ပြီးရင် line width ညီများရင် 2 ပေါ့เนาะကြီးကြီးမြင်အောင်ဆိုတာဒီကျွန်တော်တို့ဟို base armor ဒီ ကျွန်တော် histogram ဆွဲပြီးတော့အဲ့ဒါကို normal သူ့ရဲ့သူ့နဲ့ဒီ data နဲ့တက်ဆိုင်တဲ့ normal curve အပွားနေ overlay လောက်တာပေါ့နော်အပွားနေထပ်ပြီးတော့ဆွဲတာဒီတိုင်းဆွဲလို့ရတယ်ဒါပေမဲ့ခုနပြောလိုပဲဒါဟိုဟာပေါ့ r base r ကိုကောင်းကောင်းကျွမ်းတော့မှဒီဟာပုံနာလဲမှာပေါ့နော်အခုကတော့ပြင်လာမရှိဘူးအဲ့တော့ဒီ code လေးကကျွန်တော်ဖြောက်ထားလိုက်ပါဘောနော်အဲ့တော့
function ကတော့ကျွန်တော်ရေးပြီးတာပေါ့နော်ဒါနောက်ဟို amster version နောက်တစ်ခါ release လုပ်ရင်ဒီ function ပါလာလိမ့်မယ် histogram ဆိုတဲ့ function ပေါ့နော်အဲ့တော့ဒီ function ရရင်ဆိုရင်တော့ကျွန်တော်တို့ဒီ histogram ဆိုပြီးတော့ဒါဆရာတို့ဆရာမလို့ဆရာမလို့ထင်ပါလိမ့်မယ်ရှင်နော်ကျွန်တော်ထင်ပါလိမ့်ရှင်အဲ့တော့ histogram ဆိုပြီးတော့မှကျွန်တော်တို့ amster တန်း ကနေခေါ်လိုက်အောင်နော်ဒါနောက် version ကြာကျွန်တော်ထည့်ပေးမယ်အဲ့တော့ histogram ဆိုရင်ပြီးရင်ကျွန်တော်တို့ data set က states ပေါ့နော် state state block state 1 Oh, sorry, state one hole. Oh, do our wipes in, you know? Do our residual while out there. Maybe I'm sure. Hello. Oh, general, the state one data center where Puma PG on, Puma PG. I'm a normal capital tailors, I don't know. Yeah, you know. It all the map, Puvati, you know? So you're the Puvati. So in general, history can swell like. Are you general history can comment? Well, I'm still now passing like Palame, you know? အဲဒီလိုလေးပေါ်လာပေါ်လာဆိုရင်ကျွန်တော်တို့ကကပ်ထည့်ခြင်းခုနနော်မယ်ကပ်ထည့်ခြင်းကပ်ဆိုပြီးတော့ပေးလိုက်အောင်ပြန်ထူပါနော်ဆိုရင်ခုနကလေးချောင်းရေးရတဲ့ဒီအားပို့လွယ်တော့နော်အဲ့လိုအဲ့လိုတော့ဟိုပါလေးလို့လို့ရတယ်အခုလောလောဆယ်ကတော့မပါသေးဘူးနော်အဲ့တော့ဒါကျွန်တော်စာဆုံးပြန်ရမ်းလိုက်โอเคဆိုဒါနောက်ပါချင်းမှာဒီ ဒီမှာကွက်နေကိုထည့်ခြင်းတော့ဒါမျိုးထည့်လို့ရအောင်เนาะဒီကြောင့်ရမ်းမျိုးထည့်လို့ရအောင်အနီဝေးပေါ့ဒါကျွန်တော်တို့အခုထိဒီဘေးစာတုံးပြီးတော့မှာဆင်မလီနီယာရီဂရက်ရှင်ဘယ်လိုရမ်းလဲဆိုတာကိုကျွန်တော်ဥပမာပြတာဟုတ်နော်အဲ့တော့ဒီမြေးစရာရှိတခြားမှာမြေးစရာရှိတယ်မရှိဘူးဆိုရင်ကျွန်တော်တို့နောက်တစ်ခုကြွအောင်နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ကဒီ simple linear regression အဲ့တော့ကျွန်တော်တို့နောက်ဒေတာဆက်တုံးဟိုဟွာကြံလေးရေပေါ့နော်တခြားဗီဒီယိုပဲဒီကြံလေးနော်အဲ့တော့တခြား video တွေထည့်ပြီးတော့ run ကြည့်အောင်နော် အဲ့တော့ codebook ဆိုရင်ကျွန်တော်တို့ခု poverty နဲ့ HS high school region association ရှိလာလို့ကြည့်ကြည့်ပြီနော် အဲ့တော့နောက်တစ်ခုကကျွန်တော်တို့ဘာကြည့်နေလဲဆိုရင်ဒီ poverty ရဲ့ versus white ပေါ့နော် အဲ့တော့ percentage of the white population in the I living in the state or not I the through pin ne ma ni de a few de percentage block shi le so ane poverty ne sat sat mu shi la ba na jano ji ji ya so a lo kuna ra byo lo be data explore yin lo na a lo summarize yin lo me a lo state 1 pin poverty ye white ho yi so jano lo di variable na khu output ထွက်လာ ਈ မနော်ကျွန်တော် poverty ကြည့်ပြီးသွားပြီ ဆိုတော့ white ကိုကြည့်ကြည့်အောင်အဲ့တော့ဒီမှာ missing မရှိဘူးပြီး mean က 81% လောက်ရှိရေနော်အဲ့တော့ တနိုင်ငံလုံး white တွေများရပါတော့နော်ဂျန်နဲ့ ethnic ဟွာတွေကတော့ color တွေကတော့ 81 ပေါ့နော် 82 sorry 20 28% လောက်ရှိရေ anyway ပေါ့နော်ဒါ median က 85% လောက်ရှိရေအာပြီးရင် normality assumption and over normal the assumption are significant ဖြစ်တယ်ပေါ့နော်အဲ့တော့ဒီ data တွေတော့မဟုတ်ဘူးဆိုရင်ကျွန်တော် histogram ဆွဲကြည့်အောင်နော်အဲ့တော့ histogram ဆွဲမယ်ဆိုကျွန်တော် width ဆိုရဲဟို function ကိုတုံးပြီးတော့ data ကို specify လုပ်မယ်နော်အဲ့တော့ one ကို use histogram for white okay so to our screw ဟောပေါ့ lab screw data ဖြစ်နေနော် အဲ့တော့တချို့ state တွေကအဖြူနေဟုတ်နော်တချို့ state တွေက 20% လောက်ပဲရှိရင်အဲ့ဒီမှာဟာနေနော်နှစ်ပိုင်းခွဲနေ data ရေ anyway အဲ့တော့အဲ့ကြောင့်ဟွာပေါ့အဲ့လို regression model တွေ fancy analysis တွေမလုပ်ခင်မှာကျွန်တော်တို့ data ကို check ရအရေးကြီးအဲ့တော့ဆက်ပြီးမလုပ်မလဲဆိုရင်ထုံးစံတိုင်း scatter plot ဆိုရမယ်နော် and scatter plot ဆိုရင် with function နဲ့တုံးပြီးရင် state 1 ပြီးရင် scatter for က two function ရှိ plot ပဲပေါ့နော် plot အဲပြီးရင် x ဝင် u ကအရင်လာတယ်အဲ့တော့ကျွန်တော် x ဝင် u မှာ y ကိုထားမယ်နော် y ဝင် u မှာအဲကျွန်တော် poverty ကိုထားမယ်နော်ဘာလို့ဆိုတော့ဒီ response variable ပဲဆိုကြည့်လိုက်နော်ဒီကောင်ကြည့်လိုက်ရင်လည်းရှင်းတယ်ကျွန်တော်ခုနကပြောထားတဲ့ y ကတချို့ binary တွေမှာဟုတ်နော်အာ binary တွေမှာ percentage to run နဲ့နော်အဲ့တော့ဒီနေရာလေးအောက်လိုက်ရဖြစ်နော်အောက်လိုက်ရ horizontally away from the rest of the data နော် anyway ဒါကျွန်တော်ဆက်ကြည့်ကြအောင်နော်ဘာလုပ်မလဲဆိုဘယ်လို
ော့အဲ scatter plot ရည်ကျွန်တော် correlation value ထုတ်ကြည့်အောင် correlation မှာနော် fine correlation အဲ့တော့ပုံမှန်ကျွန်တော်ပြောခဲ့ပြီနော် cohort test နဲ့လုပ်မယ်အဲ့တော့သူ့ရဲ့ formula ကတော့ till sign ကိုအရင်ထည့်မယ်ပြီးရင် over t plus y ပေါ့နော်ဘယ်ဟာရည်ရည်ရတယ်ဒီမှာဒီမကြည့်ဘူးအဲ့တော့ state 1အပေါ်မှာရေးပြီးတာနော် copy paste လွဲဆွဲပြီးတော့ကြောင်းလိုက်လေးတာနော်အဲ့တော့ဒီမှာကြည့်ကြည့်လိုက်ဆိုရင်ကျွန်တော် property ကအဲ့တော့ဒီမှာသူတို့နှစ်ခုရဲ့ variable ရဲ့ correlation ကြီး -0.30 ရှိတယ်နော်အဲ့တော့ပြောချင်တာအဲဟိုပါပေါ့ weak association ရှိတယ် negative weak association ရှိတယ်ဟုတ်နော်ဟိုပုံစွဲရင်ဒီလိုမျိုးအောက် negative ဆိုတော့ downward trend ရှိမှာနော်အဲ့လောက်ကြီးတော့မနှက်ဘူးပေါ့ PD လေးပေါ့ဟုတ်ပြီဆိုရင်ပြဿနာခုနကကျွန်တော် scatter plot ကြည့်ကြည့်လိုက်ရနော် scatter plot မှာဒီ2 point ရှိတယ်ဟုတ်နော်ဟုတ်ပြီ2 point ကိုဖယ်လိုက်ရင် correlation ဘာဖြစ်မလဲကြည့်ကြည့်အောင်နော်အဲ့တော့ကျွန်တော်တို့ဒီ50နဲ့အထက်ရှိတဲ့ white variable မှာ50နဲ့အထက်ရှိတဲ့လူတွေကိုပဲကျွန်တော်ယူလိုက်ဟုတ်နော်ဒါလည်း50ပါနော်အဲဒီလိုက်ရအောင် that observation fy is equal to is အဲ့တော့ဘယ်လိုလုပ်မလဲပါနော်အဲ့တော့ကျွန်တော် piping function တုံးမယ်နော်ဒီမှာအဲ့တော့ state 1ပြီးရင် piping ပေါ့အဲ piping ဆိုတော့ percentage နှစ်ခုကြားထဲမှာ greater than sign နဲ့ပြီးရင်ကျွန်တော်တို့က filter လုပ်မယ်နော်အဲ့တော့ဒီမှာ get ဆိုတာ filter အဲ့တော့ကျွန်တော် filter ဆိုတဲ့ function တုံးမယ်ဒါ amstack ကပါနော်အဲ့တော့ piping တုံးရင် amstack ဟို data ကို data set ကို mention လုပ်စရာမလိုဘူးနော်အဲ့တော့ data set ထည့်စရာမလိုဘူးအခု piping တုံးတော့ပြီးကျွန်တော်တို့ white ကို50ထက်ကျော်တဲ့လူတွေကိုပဲယူမယ်နော်လူကျော်တဲ့ state တွေကိုပဲယူဟုတ်ပြီနော်ပြီးကျွန်တော်ဘာလုပ်မလဲဆိုရင်ဒါ correlation test စမ်းကြည့်နော်အဲ့တော့အကောအပေါ်ဟာ copy paste လုပ်လိုက်ရရနော်ဒါနာမရှိဘူး over d plus y ပါနော်အဲ့တော့ဒီမှာကျွန်တော်တို့ piping တုံးတဲ့အကြောင်းမို့ data set ကို dot ဆိုပြီးတော့ mention လုပ်ဟုတ်နော်အဲ့အချက်လေးတွေမမေ့ဘူးလို့ဟုတ်လားမေ့ရင်ခဏနေလွဲရထွက်နော်အဲ့ဆိုကြည့်ကြည့်လိုက်အပေါ်နဲ့အောက်ကိုကျွန်တော်ဒီမှာဟိုပါဗောအခုနအောင်လိုက်ဖြစ်နေတဲ့နှစ်ခုကိုကျွန်တော်ဖယ်လိုက်တော့ correlation က 32% ဖြစ်လာနော်အော် sorry correlation က -0.32 ဖြစ်လာဟုတ်နော်အဲ့တော့ကျွန်တော် linear regression run ရင်အဲ့တိုင်းခွဲခွဲပြီးတော့ run ကြည့်ကြအောင် anyway ပေါ့နော်ကြည့်ကြအောင်ဟုတ်ပြီဆိုတော့ကျွန်တော်အခု SLR run နော်အဲ့တော့ဒါအခုကျွန်တော် regress ပဲ set တုံးလာမယ်နော် regress function ပဲ set ပြီးတော့တုံးလာအဲ့တော့ regress ပြီးရင် data ထည့်မယ်နော် data states 1ပြီးရင်ကျွန်တော် y response variable က over t explanatory variable က y ဟုတ်နော်ဒီဟာလေးပဲအဲ့တော့တစ်ခုချင်းစီရင် run လာပါနော် clock နောက်မှာထုတ်ကြည့်okay so yeah yeah တော့ဟုတ်နော်အဲ့တော့ observation 50တခုအဲ့တော့မှ r square ကြည့်ကြည့်လိုက်နော် r square ကသူ 0.095 ပဲရှိရနော်အဲ့တော့ပြောချင်တာဒီ property ရဲ့ variability ကို explain လုပ်တဲ့ percentage ကဒီ 9% 9.5% အပဲနောက်ကပဲ model ကနေ explain လုပ်နိုင်တယ်နော်အဲ့တော့ဒီအောက်က regression အောက်ဘက်ကိုကြည့်မယ်ဆိုရင်ဒါ slope ကဒီမှာ -0.069 ပေါ့နော်အာ p value ကလည်းဒါ marginally significant ပေါ့ဟုတ်နော်ဆိုလိုတာ significant ဖြစ်တယ်ဆိုတော့ဒါ0ဒီ confident interval ချားထဲမှာမရှိဘူးเนาะနောက်ကစလုံး minus တယ်အာနောက်တစ်ခုကဟုတ်ပြီဆို interpret ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ဒီ y percentage 1% တက်တိုင်းပူဝါဒီ percentage က 0.069% ကြာဟုတ်နော်အဲ့တော့ဘလောင်းမကြောက်နော် close to 0% ပေါ့နော်အဲ့တော့တားနေမကြောက်ဘူးအဲကြောင့်မို့ဟိုသူ့ရဲ့ variability explain လုပ်နိုင်တာဒီမှာနည်းနည်းလေးပဲရှိနော် anyway ပေါ့ဒါဒီကျွန်တော်တို့ဒီ regression အောက်ပို့ရတယ်ဟုတ်နော်အဲ့တော့နောက်တစ်ခုကျွန်တော်ကြည့်ကြအောင်ဟုတ်ပြီကျွန်တော်တို့ခုနကအပေါ်မှာဖယ်ခဲ့ရနော်အဲ့တိုင်းဖယ်ပြီးတော့အခုဒီမှာ sub run ကြည့်ကြအောင်ဆိုခုနအပေါ်ဟာကို copy လုပ်လိုက်တယ်ဟုတ်နော် yd percentage 50အထက်ကဘယ်ကြည့်ရင်ဘာဖြစ်မလဲပေါ့နော် regression line ဆိုရင်
ဟုတ်နော်အဲ့တော့ဒီမှာ pipe down နဲ့တခြားမို့ဟိုပါပေါ့ data set ကို mention လုပ်ဆရာမျိုးတော့ဆိုရင်ဒီမှာကြည့်ကြည့်လိုက်အပေါ်မှာကျွန်တော် run ခဲ့တော့ဒါ 0.06 ဟုတ်နော်ဟောဖြုတ်လိုက်တော့တဝက်လောက်တက်လာနော် -0.10 ဖြစ်လာအဲ့တော့ 1% 0.1% လောက်ဟိုအဖြစ်တယ်ပေါ့နော်အဲ့တော့ interpret လုပ်ရင်ဒါခုနဒီ white day white percentage 50% ကိုပဲယူလဲဆိုရင် slope ကနည်းနည်းပြောင်းသွားတယ်နော်အဲ့တော့ကြောင့်ဟိုဒါဒီ influential point ဖြစ်နိုင်တယ်ပေါ့နော်ဒီ the point b value ကတော့ခုနအတိုင်းပဲနော် marginally significant ဆိုရင်ကြည့်ကြည့်အောင်ကျွန်တော်တို့ဒီဟိုပေါ့ diagnostic plot မှာဘယ်လိုပြောင်းလဲပေါ့နော်နှစ်ခုလုံးကို plot မြန်မြန် choose ဆိုပြီးထည့်လိုက်နော်ဟုတ်နော်ဆိုပထမအခုကိုရင်ရအောင်အဲ့တော့ကြည့်ကြည့်လိုက်အဲကျွန်တော်တို့ဒီမှာ2 point ရှိရတွေ့လားဟုတ်မနော်အဲ့တော့ဒီမှာကြည့်လိုက်ရင် data ကဒီနားလေးမှာပဲစုနေပါတော့ဖြစ်တဲ့ value တက်လာတယ်များဒီဘက်မှာ data မရှိတော့အဲ့တော့ဒါဒီ linearity သူက randomly ဒီ0ပတ်ချတယ်ကို scatter ဖြစ်နေအောင်မဟုတ်ဘူးပေါ့နော်နည်းနည်း shape နည်းနည်းရှိရောနော်အဲ့တော့ဒါဒီ linearity အနောက်ကြီးမဖြစ်ဘူးပေါ့နော်နောက်တစ်ခုက constant variability လည်းကြည့်ကြည့်လိုက်နော်ဒီတစ်ခုလုံးကြီးကိုကျွန်တော်တို့ဟိုမှာမြင်းဆွဲကြည့်ကြည့်လိုက်မြင်းစိနဲ့မြင်အောင်ကြည့်လိုက်ပါနော်မြင်းဆွဲကြည့်လိုက်အဲ့တော့ဟိုဒီ fitted value နည်းတဲ့များလာနေမြဒီ variability ကဖြေနေတော့နော် point နေမရှိတော့အဲ့တော့ပြောချင်တာဒီမှာ outlier ရှိနော် residual area ကျတော့ဒါ normal ပဲနော် normal ပဲအဲ့တော့ normality assumption တော့မှတ်ဖြစ်တယ်ဟုတ်ပြီဆိုတော့ကျွန်တော်တို့နောက်တစ်ခုဒီ outlier ကိုဖယ်ပြီးတော့ run ကြည့်ရင်ဟောဘယ်လိုဖြစ်မလဲပါနော်ဆိုရင်ဒါ outlier ကိုဖယ်ပြီး run လိုက်ဟုတ်နော်အဲ့တော့ကြည့်ကြည့်လိုက်အောင်လားဖယ်လိုက်ရင်ဒါအကုန်လုံးကဟောပါ linearity assumption map ဖြစ်သွားရင်နော်အဲ့ဒီမှာကျတော့ဒီခုန normal residual ရဲ့ normal linear normal တော့ဖြစ်တည်နော်ဒါပေမဲ့နည်းနည်းလေးတော့ဟောဖြစ်တယ်ဒါပေမဲ့ပြဿနာမရှိဘူးဒါ linear normal distribution ဖြစ်တယ်ဟုတ်နော်ဒီမှာ cool distance ကလည်းဟို dotted line တွေအပြင်မှာမရှိဘူးအဲ့တော့ anyway ပေါ့နော် linear regression model တုံးလို့ရတယ်ဒီ y နဲ့ associative အခုဒီကကျွန်တော်တို့ဒီ explanatory variable တစ်ခုပဲထည့်ပြီးပြောနေရနော်အဲ့တော့ဒါဒီ y အတွက်ပေါ့နော်ဟုတ်ပြီဆိုတော့နောက်တစ်ခုလောက်ဆက်ပြီးတော့လုပ်ကြည့်အောင်နော်ဒါပေမဲ့ဒီ data set ကိုမတုံးတော့ကျွန်တော်တို့ဒီ state 2ဆိုတဲ့ data set ကိုတုံးနော် use data state 2ဟုတ်နော်အဲ့တော့ပထမဆုံး data set ကိုကြည့်ရင်ကုတ်ပုတ်ကနေစချက်ကြည့်နော်အဲ့တော့ state 2ဟုတ်ကဲ့အဲ့တော့ regression run ပြီးတော့ plot run တစ်ချက်တော့ device ဟိုဟာကိုပိတ်ခဲ့လိုက်ပါနော် device off ဆိုပြီးဟုတ်ရင်ဟိုဟာတွေက error တွေခဏခဏတက်ဟို when the message တွေပို့ပေါ်လာတယ်ပေါ့နော်နောက်ချက်ဟိုဟာကိုနည်းရှုပ်တယ်ပေါ့ကြည့်ရတယ်နည်းရှုပ်တယ်အဲ့တော့ state 2ဆိုတဲ့ဟာကတော့တဲ့သူကဒီမှာကြည့်ကြည့်လိုက်ကျွန်တော်ဟိုဟာ true original data set ကကောင်းကောင်းလေး coding လုပ်ထားတော့လေ level တွေပြည့်ပြည့်စုံနဲ့ပေါ်လာတယ်နော်အဲ့တော့ data set လေးပဲဒါ usကနေလာနော်1961ဒီ data set ကလည်းသူကပထမဆုံးကြည့်တင်လိုက်အဲ variable ခုနှစ်ခုရှိတယ်ဟုတ်နော်အဲတော့ပထမဆုံး region ဒါ label ကိုဖတ်ပြီးတော့ဘာ variable ဖြစ်မလဲဆိုတာစဉ်းစားကြည့်လို့ရနော် region ဆိုတော့ဒါ categorical variable ဖြစ်နိုင်တယ်နော် region နောက်တစ်ခုကကျတော့ CSAT CSAT ပေါ့နော် CSAT ဆိုတာ mean composite SAT score ပေါ့နော်ဒါလို SAT ဆောင်ပွဲဖြည့်တဲ့ score ဟုတ်နော်percentage ကပါလဲဆိုတော့ high school graduate percentage ဒါ SAT ဖြည့်တဲ့ high school graduate percentage နောက်က expand ဆိုတာတို့ပိုင်ပိုင်နဲ့ scanner တွေနေမှာကျောင်းသားတယောက်စီတုံးတဲ့ expenditure ပေါ့နော်အဲဟာ income ဆိုတာတို့ family income ပေါ့နော် household income နောက်က high နဲ့high ဆိုတာ high school ပေါ့နော်ဒီတို့အဖေမေတွေ high school diploma ရလာပေါ့နော် college ဆိုတာ high school အဖေမေတွေ college degree တွေရလာပေါ့အဲ percentage တွေကိုကြည့်ရအဲ့တော့ကျွန်တော်တို့ဒီ data set မှာကျွန်တော်တို့ရဲ့ response variable ကဘာဖြစ်မလဲဆိုတော့ဟုတ်ပြီကျွန်တော်တို့ SAT mean SAT ဒါကဟိုလေအပေါ်အတိုင်းပဲเนาะဒီအမေကန်ပြည်ထောင်စု state တစ်ခုချင်းစီရဲ့ဒီ average mean ဆိုတော့ average ပေါ့เนาะ average composite SAT score ဒါဒီ aggregated number တွေเนาะဟိုကျောင်းသားတယောက်ချင်းစီရဲ့ number တွေမဟုတ်ဘူး anyway ပေါ့နော်ဒါဒီကျွန်တော်တို့အောက်ကအဲ့တော့ကျွန်တော်တို့ကြည့်ကြတာပါလဲဆိုတော့ mean SAT ဟို score ကြီးညားရင်ဟုတ်ပြီအများများတဲ့ညားတာဘယ်ဟာတွေနဲ့ association ရှိတယ်ပေါ့နော်ဆိုကြပါစို့
SAD ဖြစ်တဲ့ကျောင်းသား high school graduate တွေများရင် SAD ရဲ့ school များလာပါတော့နော်ဒါမို့ကျောင်းသားတယောက်ချင်းစီ expenditure များရင် SAD school တက်လာလားဒါမို့သူတို့ရဲ့ family income ကောင်းရင် our tuition ကောင်းထားနိုင်မယ်ကျောင်းကောင်းတဲ့ကျောင်းနေထားနိုင်မယ်ဆို SAD school မြင်လာလို့ကြည့်ကြည့်တော့နော် region ဆိုရင်လည်းဒါလိုပဲနော်အဲ့တော့ကျွန်တော်ဒီမှာဥပမာတစ်ခုကြည့်ကြည့်မနော်ပထမဆုံးကဘာလဲဆိုတော့ကျွန်တော်ဒီ numerical explanatory value ကိုပဲအရင်ကြည့်ကြည့်တော့ဘာကိုကြည့်မလဲဆိုရင်အာ income ကိုကြည့်ကြည့်အောင်နော် income က family household income ပေါ့နော်အဲ့ဒါစိတ်ဝင်စားဖို့ပါအဲ့တော့အာ now response variable ကဘာလဲဆိုတော့ response variable ဒီမှာ csat ဟုတ်နော်အာအဲ့တော့ပထမဆုံးမလုပ်ဘူးလဲဆိုတာ summarize လုပ်ဘူးလို့နော်အဲ့တော့ SU ရမှာပြီးရင် SAN states ပြီးရင် CSAT နဲ့အာ income နော် anyway ဘောနော်မကြည့်ကြည့်လိုက်နောက်ခုစလုံးကတော့ဒါ marginally significant ဖြစ်တဲ့ normality ရနော်အဲ့တော့ကြည့်ကြည့်အောင်တစ်ခုချင်းစီ missing value မရှိဘူးဒီ SAT score က944ဘောနော်ဒီ US တနိုင်ငံလုံးမှာဒီ median ကတော့926ဆိုမင်းရဲ့ median နည်းနည်းလေးတော့ကွာအဲ့တော့ normal မဖြစ်ဘူးဆိုတော့ကျွန်တော်မီဒီယံကိုတုံးမယ်ပေါ့နော်အဲ့တော့ quarter 1ဒီ 50% တော့ data အာကားတဲ့ 88 ကနေပြီးတော့99ဒီရှိရနော် minimum က832ပေါ့နော် maximum က1093ညာရှိ income ကလည်းလာလို့ဒါဟိုဟာတနေ8000တနေအဲ့တော့ annual income annual household income တနေအဲ့တော့ minga 34ဆိုတာ34000ပြောနော် 34000 US dollar ဆိုတော့အဲ့တော့တိတ်မကွာဘူးနော် minimum median နဲ့ဒါပေမဲ့ anyway marginally normal normal ပေါ့အဲ့တော့ကျွန်တော် linear regression လုပ်မယ်ဆိုတော့ scatter plot ရင်ဆွဲကြည့်အောင်နော်အဲ့တော့ weight function တုံးမယ်ပြီးကျွန်တော်တို့ရဲ့ data set plan state 2ပြီးရင် plot အာဟုတ်ပြီအဲ့တော့ x ကရင်လာမယ်ဆိုတော့ income ကမြင်လာနော်။အခု c set က y မှာထားခြင်းလာ။အဲ့တော့ဒါဒီ over slide တင်လိုက်ပြီးရင်ပြန် run မယ်နော်။အဲ့တော့ကြည့်ကြည့်လိုက်ဒါဒီဟို exactly normal တော့မဟုတ်သေးလား။နော်ဘာလို့ဆိုတော့ကျွန်တော်ပြောခဲ့တယ် income ကြီးအများနဲ့ normal မဟုတ်ဘူးနော်။ဟုတ်မလား။ normal မဟုတ်ဘူး။ကြည့်လိုက်သူ association နည်းနည်းလေးဟိုဖြစ်လောက်တယ်နော်။အဲ့တော့ကျွန်တော်ဘာလို့လုပ်ရလဲဆိုရင်ဒီ income ကိုကျွန်တော် log natural logarithm ပါနော် natural logarithm လောက်ကြည့်ကြည့်အောင်ပြီးရင် run ကြည့်ကြည့်အောင်ဒါဒီ log income ဖြစ်သွားတယ်နော်အဲ့တော့မစိုးဘူးနည်းနည်းလေးဟွာဖြစ်သွားတယ်ဖြောင်းသွားခုနကတော့နည်းနည်းလေးကွေးနေရတယ်နည်းနည်းဖြောင်းသွား anyway ပေါ့နော်ကျွန်တော်တို့ဒီ log ပဲတုံးကြည့်အောင်ပါနော် logarithm ကို income ပဲတုံးကြည့်အောင်ဟုတ်နော်မစိုးဘူးဒီဟာလေးဟာဟွာဖြစ်သွားတယ်ဒါပေမဲ့အာနောက်ခုလောက်လို့ရလားကျွန်တော်တို့ဒီဟိုင်းနော်ဒါတာဆန်းကြည့်အောင်အကောင်ကတော့မဆောင်ဘူးအာဟောဒီလိုင်းလုပ်ရင်ခါလေး run လို့ရတာပါမရအောင်နော်ဟုတ်ပါဦးအဲခဏလေးအမရအောင်နော်အဲ့တော့ပြဿနာပါလဲဆိုတော့ဒီတစ်ခါလေးကြိုက်ရင်အဲ့ပြဿနာပါနော် logarithm လောက်လိုက်ရင်သူက any value တွေဖြစ်သွားနော်ကျွန်တော်ဒီတိုင်းလုပ်လို့ရတယ်ဒီမှာကျောင်းမှာလောက်ချင်လဲဆိုတော့ income ကို logarithm transform လုပ်လိုက်။နောက်ခုစလုံး logarithm အထားပါတော့အာ income မှာရေလို့ကြည့်ပါတော့ log income to log အဲဒါမှ log transform ကြည့်ရည်ပေါ့နော်။အဲတော့ကျွန်တော်တို့ပြန် summarize လုပ်ကြည့်ရအောင်နော်အဲ့တော့ state 2ပြန် 2ကိုဟိုရဲpipe နဲ့ထည့်လိုက်ထည့်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ replace ပေါ့နော် replace income 2ကို log income နဲ့ replace လုပ်မယ်နော် income ကို log income နဲ့ replace လုပ်ဟုတ်နော်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုရင် summary လုပ်ကြည့်ရအောင်နော်အဲ့တော့ summary ဟုတ်နော်အဲ့ဒီကျွန်တော်ဒီလိုရေးရတာပေါ့နော်အဆိုဒီမှာကြည့်ကြည့်လိုက်မမ်းမီလာကျွန်တော်အရှိန်မှာကျွန်တော်ပြောခဲ့တယ်လေဒီweak 1မှာတော့ပြောခဲ့ကျွန်တော်တို့ data ဒီ normal မဟုတ်ဘူးဆိုရင်ကျွန်တော် logarithm transformation လုပ်လို့ရတယ်နော်ခုနကတော့ကျွန်တော်တို့ဒီမှာဒီဟာကို run နေဆိုရင်
income ဒီ normality less than 0.05 ပေါ့เนาะအဲ့တော့ normal မဖြစ်ဘူးပေါ့အဲ့မှာနောက်တစ်ဆင့်ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ income ကို log transform လုပ်လိုက်တယ်เนาะ log return scale လုပ်လိုက်တယ် scale လုပ်ပြီးတော့မှဒီ summary ပြန် run ကြည့်တော့ဒါ normal ဖြစ်သွားတယ်เนาะအဲ့ကြောင့်မို့အဲ့လို data တွေဆိုရင် item လုပ်အဲ့တော့ကျွန်တော်တို့ဒီမှာ set ပြီးတော့ log return ကိုပဲတုံးပါမယ်เนาะ log return income ပေါ့เนาะ ဟုတ်နော်အဲ့တော့ဒီမှာအဲ့ရရတော့ဆိုရင်ကျွန်တော်တို့ဆက်ပြီးတော့လီနီယာရီဂရက်ရှင်လုပ်မယ်ပေါ့နော်အဲ့လောက်မယ်လုပ်မယ်ဆိုတော့ရီဂရက်ဆိုတဲ့ဖန်ရှင်ကိုပြီးရင်ဒီကဆက်ပြီး state 2ဟုတ်နော်ပြီးကျွန်တော်တို့ရဲ့ response variable ကိုအားလေး response variable ဒီစသစ်တီဟုတ်နော် ဆိုရင်ကျွန်တော်တို့အင်ကမ်ဒီ log income ဆိုအင်တာပရက်လုပ်ရင်လည်း log scale နဲ့လောက်အောင်နော်နည်းနည်းလေးတော့ခက်တယ်အဲ့တော့ဟိုပါပေါ့ဒီကောင်အန်တီ log ပြန်ယူလို့ရအောင်နော်အန်တီ log ယူရဆိုတော့ exponential လောက်တာပေါ့နော် exponential ဒီ value ကို exponential လောက်တာ ESP ဆိုပြီးတော့အဲတော်တော်လေးဟိုပါဖြစ်တယ်အဲ့ anyway ပေါ့နော်အဲ့တော့ဒါကိုဘယ်လို interpret လုပ်လဲဆိုတော့ဟုတ်ပြီဒီမှာပထမအဆုံးကျွန်တော်ကြည့်နေကြတိုင်းပါနော် observation ကြည့်ရင် ပြီးကျွန်တော် r square ကြည့်မယ်နော်အဲ့တော့ income ကြီးတဲ့ဟိုပါပေါ့ model ကို income ထည့်လိုက်တာဒီကျွန်တော်ဒီဒါပိုင်း CSAT ရဲ့ 23% ကိုပဲ variability ရဲ့ 23% ကိုပဲအရှင်းပြနိုင်တယ်ပေါ့နော်အဲ့တော့တအားတော့မဆိုးဘူးပေါ့နော်မရှိရတဲ့ဆိုင်တော့ဒါ 23% ဆိုဟုတ်နော်အဲ့တော့ diagnosis pro ကတော့ကြည့်ကြည့်ပေါ့နော်ကျွန်တော်ညီညာညာ true ဆိုရင်ထွက်လာအောင် အဲ့တော့မစိုးလို့တော့ပြောရမှာပေါ့နော်ဒါပေမဲ့ဒါ logarithm scale ဆိုတော့ဒါ linear တီတော့ဖြစ်လာတယ်ပေါ့နော်ဒါပေမဲ့ turning တော့မဟုတ်သေးဘူးဒီမှာ randomly တော့မဟုတ်ဘူးနော်ဒီမှာ pattern တစ်ခုတော့ရှိဒါပေမဲ့ဟို turning တော့မစိုးဘူးပေါ့နော်အာနောက်ကွာနောက်ဆိုရင်တော့ဒါ normal ပေါ့နော် normal residue ကတော့ normal ဖြစ်တယ် constant ကတော့ဒါ fitness value ကြီးလာနေမြန် constant or constant assumption are violated ဖြစ်တယ်နော်အဲ့တော့ဟုတ်ပြီကျွန်တော် constant variability assumption ဖြင့်အဲ့ homoscedasticity ပေါ့နော်အဲ့ assumption violated ဖြစ်တယ်ပေါ့နော်ကျွန်တော်ပြောခဲ့ constant variability assumption ဒီမှာ မဖြစ်ဘူးနော်အဲ့ဒါခါလေးကျွန်တော်အဲ့ဒါတို့ဒီ data set တို့မြင်မှာဖြစ်တယ် not map အဲ့လိုမဖြစ်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲပေါ့နော် ဟုတ်ပြန်ရွှေ့တာဘာလို့လုပ်ရလဲဆိုရင်ဒီမှာကျွန်တော်တို့ဒီ robust standard error ကိုတုံးလို့ရတယ်နော်အဲ့တော့ plot ကိုဖြုတ်လိုက်တော့ robust standard error ကိုတုံးလို့ရတယ်အဲ့တော့ robust မြန်မြန် true ဆိုရင်သူက standard error ဒီကျွန်တော်အရင်ရက်တောင်ကျွန်တော်တွေ့ခဲ့တဲ့ standard error calculation မဟုတ်တော့ဘူးဟုတ်မလားသူ formula ပြောင်းသွားတယ်ဒီ calculation လည်းပြောင်းသွားတယ်ဒါပေမဲ့ဒီသူ့ရဲ့ standard error တွေပို့ပြီးတော့ robust ဖြစ်တယ် ခုနဒီ constant variability assumption map ဖြင့်ဒီအောင်တုံးလို့ရတယ်ဟုတ်ပြီနော် robust မြန်မြန် true အဲ့ဆိုရင်ကြည့်ကြည့်အောင်နော် run လိုက်ရင်သူကဒါနေကျွန်တော် graph ကိုမပိတ်ခဲ့လို့နော်ပြန်လာမရှိဘူးနော် one အဲ့တော့ဒီမှာ regression output ကဒါလေးပဲပြောင်းသွားတာနော်အပေါ်ကနေဘာမှမကွာဘူးဒါပေမဲ့ကွာတာဒီ standard error တွေအကုန်လုံးကွာရတာနော် coefficient မှမကွာတာ standard error ကွာတယ်အာဆိုကြည့်ကြည့်အောင်နော် အဲ့တော့ coefficient က -175 ဒီမှာလည်း -175 ဟုတ်နော်အဲ့မှာဒီမှာ standard error 45 ဖြစ်သွားတယ်နော်ဒီမှာကျတော့ 28 ပဲကျတော့နော် နောက်တစ်ခုကကျတော့ t value လည်းပြောင်းသွားတယ်နော် t value က -3 ဒီမှာ -6 ဖြစ်သွားအဲ့တော့ပြောချင်တာကတော့ဒီ coefficient လွယ်လို့ကျန်တဲ့ကဏ္ဍကြီးပြောင်းသွားတာနော်ဒါပေမဲ့ဟို p value ကတော့ဒါ conclusion ကတော့အတူတူပဲနော် significant ဖြစ်တယ် အဲ့တော့ anyway ပေါ့နော်ဒါဘယ်လို interpret လုပ်မလဲဆိုတော့ကျွန်တော်တို့ဒီ income ရဲ့ဟိုပါပေါ့ logarithm 1 logarithm income 1 unit increase ဖြစ်တယ်ဆိုရင်ပေါ့နော်အမို့ income က 1 log increase ဖြစ်တယ်ဆိုရင်ဒီ SAT score ကတဲ့ဒီကတော့ဟိုပြောရနော် minus
175ဆိုတော့ negative association ဖြစ်သွားတော့ correlation မှာဟောapply ရတယ်အော်ဟုတ်ပြီ downward negative association ပဲနော် income နဲ့ negative association ဖြစ်တယ်အဲ့တော့ anyway ပေါ့နော် family income one unit one log increase ဖြစ်တဲ့အချိန်မှာ one log တက်ရင် income ဟိုပါပေါ့သူ CSAD score က185ကျတယ်ဟုတ်မလားဒါပေမဲ့ DRD logarithm scale နဲ့နော်အဲ့တော့185ကျတယ်အဲ့လိုပြောတာအဲ့တော့အဲ့ဒီ significant ဖြစ်တယ်ပြီးရင်ဒီ value ကဒီဟုတ်ဒီ 95% ကဒီကြားထဲမှာရှိတယ်နော်အဲ့တော့ဒီအချိန်ကုန်တော့မှဆိုတော့နောက်ဆုံးတစ်ခုပေါ့နော်မြန်မြန်လေးပြောလိုက်မယ်ဘာလဲဆိုတော့ categorical variable ဖြစ်ရင်ဘယ်လိုလုပ်မလဲနော်အဲ့တော့ဒီမှာကျတော့ကျွန်တော် categorical variable ကခုနကတော့ကုတ်ပုတ်မှာကြည့်လိုက်ရင်region ပေါ့နော် region ကိုကျွန်တော် categorical variable လုပ်မယ်အဲ့တော့မှကြည့်လိုက် region ကကျွန်တော် categorical variable ပဲပြဿနာ 2D double ဆိုတာဒီမှာ number ကိုပဲပြောတာပေါ့နော်အဲ့တော့အာမာကျတော့ r ရဲ့ data type နဲ့ statistical data type နဲ့မတူဘူးပေါ့နော်အာမာ 2D numerical ဖြစ်တယ်ဆိုရင်သူ့အထက်အဲခုန regression run လိုက်ရင်ဒီ region ကိုသူက number နေနဲ့ယူဆပြီးတော့သူက output ထုတ်ပြလိုက်ဟုတ်နော်အဲ့တော့ anyway ပေါ့နော်ကျွန်တော်တို့ plot ထုတ်ကြည့်အောင်ဒီမှာကျတော့ plot ကဟွာဖြစ်တော့မှာပေါ့နော် plot ကဒီ region နဲ့ဟွာနဲ့ region နဲ့ CSAT နဲ့ပေါ့နော်အဲ့တော့ကျွန်တော်တို့အခုနအတိုင်းပဲ with function တုံးမယ်ပြီးရင် data ကို mention လုပ်မယ်ပြီးရင် plot ကျွန်တော်တို့ဟွာပေါ့အခုတခါတော့region ကို x မှာထားမယ်ပြီးရင် CSAT ကို y မှာထားမယ်ပေါ့နော် yeah အော်ဟုတ်ပြီအဲ့တော့ regression plot run ပြီးတော့ကျွန်တော်တို့ဟိုကိုပိတ်မယ်နော်ဟုတ်ပြီနော်အဲ့တော့ဒီမှာကြည့်လိုက် 2D basket နဲ့ပြောင်းဆိုဒါဒီဟို numerical scale နဲ့ပြတာနော်တကယ်တမ်းတော့ 2D category ကပဲဒီပါဟုတ်ပြီနော်အဲ့တော့ကျွန်တော် category ဟိုက၄ level ပဲရှိဒါပေမဲ့ဒီမှာအချမ်းချင်းကြည့်လိုက်ရင်တော့ 2D linear လည်းဒီတော့မရှိဘူးနည်းနည်းလေးဟိုကကျသွားတယ်ပြီးရင်အပေါ်ပြန်ထောင်တက်သွားမှာနော်ဟုတ်ပြီ anyway ဆက်ကြည့်ကြအောင်နော်အာအဲ့တော့ SLR run မယ်ဒါပေမဲ့ SLR ကိုကျွန်တော်တို့ဒီပထမဆုံးကဒီ region ဒီတိုင်းပဲထည့် run ကြည့်မယ်နော်အဲ့တော့ regress ပြီးရင် state 2 response က CSAT ပြီးရင် region ဟုတ်နော် diagnostic ကိုအဲ့လောက်ကြီးစိတ်မပူလေးဘူးပေါ့နော်ပထမဆုံးဘယ်လိုထွက်လာမလဲဆိုအရင်ကြည့်ကြအောင်ဟုတ်နော်ဒါပိတ်ပြန်ပြန်ဒါလို့ clear လုပ်လိုက်မယ်နော် control ရမယ်ပြင်ပြန် run အောင်အဆိုဒီမှာကြည့်ကြည့်လိုက်နော်ကျွန်တော်တို့ region က4 level ရှိတယ်နော် 1 2 3 4ဆိုပြီးတော့အော်ဟုတ်ပြီအဲ့တော့ဘာလို့တည်လဲဆိုတော့ tabulate လုပ်အောင်နော်အဲကျွန်တော်ခုနကကြည့်ထားလို့အဲ့တော့အဲ tabulate ရင်လုပ်ကြည့်လိုက်နော် tabulate လုပ်ကြည့်လိုက်တဲ့အခါမှာကျွန်တော် 4 level ရှိတယ်နော်အခုန scatter plot မှာလည်းကြည့်လို့ရအောင်နော် scatter plot တော့scatter plot နော်အဲ့မှာလေ၄ဒန်းရှိအဲ့တော့1 2 3 4အဲ့တော့ကျွန်တော် regression output မှာတခုကို reference ထားလိုက်ရင် regression ရဲ့ slope က3ခုရမယ်ဟုတ်နော်ဒါပေမဲ့ကျွန်တော်တို့တခုပဲတွေ့ဘာလို့ဆိုတော့သူ့ကို numerical variable အနေနဲ့ number အနေနဲ့ treat လုပ်လို့ဟုတ်နော်အဲ့တော့ကြောင့်ကျွန်တော်တို့မပါလို့မယ်ဆိုရင် region ကိုဟိုပါပေါ့ပြောင်းမယ်ပေါ့နော် convert region to corridor version ပေါ့နော်မမီဒီလာကျွန်တော်ရင်တော့ week 1မှာတော့ WVC ကို numerical version ပြောင်းခဲ့တယ် S. numerical နဲ့ဟုတ်ဗျာဒီမှာ character version ပြောင်းမယ်ဆိုတော့ S. character ဖြစ်မှာအဲ့တော့ state 2အဲ့ဒါကိုကျွန်တော် pipe အခု pipe တုံးမယ်ပေါ့နော် pipe နဲ့ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ပြောင်းမယ်ဆိုတော့ replace ဘာကိုပြောင်းမလဲဟောဒီမှာကျွန်တော် pipe တုံးတော့ data ကို set ကို mention လုပ်ဆရာမလားပေါ့နော်ဘာပြောင်းမလဲဆိုတော့အဲ region ကို numerical version oh sorry character version ဆိုတော့ s dot character နော်အဲ့ဒါကိုယူလိုက်ပြီးရင် region ဟုတ်နော်ပြီးရင်ကျွန်တော်တို့
regression တို့တခါလေးတန်းထည့်မယ်နော်အဲ့တော့ regress linear regression အဲဒီမှာလည်းအတူတူပဲကျွန်တော်တို့ဟာဆိုရင်တော့ piping ဆိုတော့ data set mention လုပ်ဆရာမလို့အာ y က c set sat ပြီးရင် region ဒါပဲပေါ့နော်ဟုတ်ပြီနော်ဆိုရင်ကြည့်ကြည့်လိုက်ကျွန်တော်တို့ဒီမှာကျတော့ အပေါ်မှာကျွန်တော်ဟိုဟာပေါ့တက်ဗူလေးရှင်းမှာတည်ကြမကြည့်ခဲ့လို့ကျွန်တော်မစ်ဆင်ဗဲလူတခုရှိတယ်ဟုတ်နော်အဲ့တော့ကျွန်တော်အော်ဘဇာဗေးရှင်းကြည့်ဖို့ရည်ကြည့်ဆိုတာအဲ့ဟုတ်ပြီနော်အဲ့တော့အော်ဘဇာဗေးရှင်း90ပဲကျွန်တော်နော်အဲ့တော့မစ်ဆင်ဗဲလူရည်ကြည့်တယ်အဲ့တော့ဒေတာဆက်တခုလုံးရဲ့20%ကမစ်ဆင်ဖြစ်တယ်ဆိုရင်ဒါကျွန်တော်တို့ region 2 နဲ့region 4 ဟာ significant ဖြစ်တယ်ဟုတ်ပြီနော်အပြီ region 1 ကို reference ထားထားရပါတော့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီနေ့အချိန်စိတ်သွားပြီဆိုတော့ဟိုဘာမေးခွန်းရှိရင်ကျွန်တော်ဟိုလက်ဖြန်ဖြည့်ပြေးဒါမှမဟုတ် message ပို့ပြီးတော့မေးပါနော်အဲ့တော့ဒီနေ့တော့ဒီလောက်ပဲနော်အဲ့တော့လက်ဖြန်ကျတော့ဆက်ပြီးတော့ကြည့်ကြည့်တာပေါ့ theory ကိုโอเคဆိုအားလုံးဒီလောက်ပဲပေါ့နော်ဆိုတော့လက်ဖြန်တွေ့မယ်နော်